과외 내야 이로 야바비. 금요일부터 이제 교사 수련회 중에 있습니다. So 떡자니가 사업진 미로마 보노 디 센스쿠 시아시아마 아뜰라옹 롱니야 피바레. 교회 전체 약 교사들 한 45명 정도가 참여해서 오늘 주일 말씀 이후에 마치게 됩니다. So 보노 아띠노 알롱아니 미로마 시아시아마 리정하ယောက်ကပေါ့နော်လာရောက်ပြီးတော့မှတက်ရောက်တာဖြစ်တယ်။ဆိုတော့ဒီနေ့ဒီနှုတ်ကပတ်တော်အစီအစဉ်ပြီးမှပဲစနစ်စကူဆရာဆရာမအားတက်လောင်အစီအစဉ်ပြီးတာဖြစ်ပါတယ်။ 우리 선생님들이 더욱더 이 교사의 직분을 잘 감당할 수 있도록 그리고 아이들을 말씀으로 섬기는 일을 잘 할 수 있도록 기도해 주시고 지속적인 관심을 가져주시기를 부탁을 드립니다. ဆိုတော့ကြောင့်မလို့ဆရာဆရာမတွေအနေနဲ့ပေါ့နော်ကလေးတငယ်တွေကိုပို့ပြီးတော့မှတာဝန်ယူနိုင်မှုအတွက်ဒီနှုတ်ကပတ်တော်အဖြစ်ကလေးတငယ်တွေကိုအစီခံပေးတဲ့အရာကိုပေါ့နော်ကောင်းမွန်စွာလုပ်နိုင်မှုအတွက်ဆုတောင်းပေးဖို့နဲ့စက်တိုက်ဆိုသလိုစိတ်ဝင်စားနဲ့ပေါ့နော်ဒီတောင်းလျှောက်ပေးတဲ့အရာတွေကိုလုပ်ပေးနေဖို့အတွက်တောင်းဆိုပါတယ် 하나님이 보실 때에는 어린 영혼도 성인과 똑같이 한 영으로 보십니다. ဆိုတော့ဖျားသခင်ရဲ့အမြင်မှာကလေးတငယ်ရဲ့ဝိညာဉ်လည်းပဲဆိုတော့လူကြီးတွေရဲ့ဝိညာဉ်ဤတူပဲဖြစ်ပါတယ် 상대적으로 어른들은 말씀을 들을 수 있는 기회가 많고 또 구원받을 수 있는 기회가 많습니다. ဆိုတော့နိုင်ရှင်ကြည့်မယ်ဆိုရင်လူကြီးတွေအနေနဲ့ကဒီတနန်းတွေတက်ရောက်နိုင်တဲ့အခွင့်အရေးလည်းပဲများစွာရှိတယ်အဲ့ဒီအတွက်ကြောင့်ကယ်တင်ခြင်းရနိုင်မှုအခွင့်အရေးလည်းပဲပေါ့နော်အများကြီးရှိနေတာဖြစ်ပါတယ် 그리고 어른들을 대상으로 해서 이 선교하는 팀들이 많이 있습니다. ဆိုတော့ပြီးတဲ့အခါမှာလူကြီးတွေအတွက်ဆိုလို့ရှိရင်ပေါ့နော်သာသနာတွေပြုနေတာတွေလည်းပဲအများကြီးပေါ့နော်တွေ့ရတာဖြစ်ပါတယ် 그러나 아이들을 위해서 그 영혼을 위해서 생각하고 또 사랑하는 마음으로 이 복음을 전해 주려고 하는 팀들은 많이 없는 것 같습니다. ဆိုတော့ဒါမဲ့လည်းပဲစန့်ကျင်ဘက်အနေနဲ့ကလေးတွေအတွက်ကိုပေါ့နော်စဉ်းစားပြီးတော့မှကလေးတွေအပေါ်မှာစိတ်ဝင်စားမှုရှိပြီးတော့မှပေါ့နော်သူတို့ဝိညာဉ်ကိုချစ်တဲ့စိတ်နဲ့နှုတ်ဘက်တော်ကိုကြားပြောပေးဖို့လုပ်တဲ့အဖွဲ့အစည်းတွေကအဲ့လောက်ကြီးပေါ့နော်မတွေ့ရပါဘူး 우리 선생님들이 미얀마 전 지역에 있는 어린 영혼들을 위해서 잘 준비돼서 많은 아이들을 영혼을 구원하고 또 그 아이들이 하나님의 사람으로 잘 성장해서 훌륭한 하나님의 일꾼들이 될 수 있도록 하는 그 일을 잘 해가실 수 있도록 기도를 많이 해주시기 부탁을 드립니다. ဆိုတော့အဲ့အတွက်ကြောင့်မလို့ဒီမြန်မာပြည်နေရာအနှံ့မှာပေါ့နော်မြောက်များစွာသောကလေးတငယ်တွေရဲ့ဝိညာဉ်တွေရှိနေမှာဖြစ်တယ်ဆိုတော့အခါမှာဆန်စကူဆရာဆရာမတွေအနေနဲ့ကသူတို့တွေအတွက်ပေါ့နော်အသေးချာပြင်ဆင်ပြီးတော့မှဝိညာဉ်မြောက်များစွာကိုကယ်တင်နိုင်တဲ့အရာဖြစ်ဖို့အတွက်နဲ့ပြီးတော့အဲ့ကလေးတငယ်တွေကလည်းပဲတစ်ချိန်ချိန်မှာဖခင်ရဲ့အဖိုးတန်စွာအသုံးပြုခြင်းခံရတဲ့ကလေးတွေဖြစ်လာအောင်ပေါ့နော်ဆက်ပြီးတော့လှုပ်ဆောင်ဖို့အတွက်ဖြစ်ပါတယ် 어린이 선교팀이 4개의 팀으로 우리 교회학교 선생님들이 주축이 되어서 지금 준비를 하고 올해 예정되어 있는 선교를 이제 계획하고 있습니다. 나가려고 준비하고 있습니다. ဘောနော်အခုဆိုလို့ရှိရင်ဒီမှာလည်းပဲဘောနော်ကလေးတာသနာပြုအဖွဲ့ကို၄ဘွဲ့ဘောနော်သတ်မှတ်ထားတာဖြစ်တယ်ဆိုတော့အဲဒီ၄ဘွဲ့သတ်မှတ်ထားပြီးတော့မှဒီနှစ်မှာဘောနော်စပြီးတော့မှဒီဘောနော်ဒီကလေးတာသနာလဲပတ်မှုတွေလုပ်ဖို့အတွက်ပြင်ဆင်နေတာဖြစ်ပါတယ် 잘 기울여서 교회 안에서 어떤 일들이 진행이 되고 있는지를 관심 있게 그 소식지를 통해서 보시고 계속 기도해 주시기 부탁을 드립니다. ဆိုတော့အတွက်ကြောင့်မလို့ဆိုကျွန်တော်တို့အသင်းသူတင်သားတယောက်မကျန်အသင်းတော်ရဲ့လေပတ်နေတဲ့အမှုကိစ္စတွေကိုဘောနော်တေချာနားဆွင့်ထားပြီးတော့မှအသင်းတော်သတင်းမှာဘောနော်ဖော်ပြတဲ့အရာတွေကိုလည်းပဲအသေးချာလိုက်ဖက်ပြီးတော့ကိုယ့်အသင်းတော်ကဘာတွေလှုပ်ရှားနေတယ်လဲဆိုတာကိုသိအောင်လုပ်ဖို့အတွက်နဲ့အဲ့ဒီအရာတွေအတွက်ဆုတောင်းပေးဖို့လည်းပဲတောင်းဆိုချင်ပါတယ် 서로 간에 잠깐 인사하는 시간을 갖도록 하겠습니다. ဒါဆိုရှင်အခုကျွန်တော်တို့ခဏအပြန်အလှန်နှုတ်ဆက်တဲ့အချိန်သွားရအောင် 어,
꼭 주일날만이 아니더라도 또 평일에도 우리가 여러 번 만날 기회가 있습니다. ဆိုတော့ကျွန်တော်ကဒီဘောနော် training နေ့မှာဒီမကဘူးလေဂျာရက်ဒီမှာလည်းပဲအချိန်ချင်းတွေ့ဖြစ်ကြမှာပဲဖြစ်ပါတယ် 그래도 항상 만나면 즐겁고 기쁘죠. ဒါပေမဲ့တွေ့တိုင်းမှာကျွန်တော်ဝမ်းမြောက်ပြီးတော့မှပျော်ရွှင်ကြတယ်မလား 또 처음 오랜만에 만난 것처럼 항상 반갑습니다. ဆိုတော့ပြီးတဲ့ခါမှာမတွေ့တာကြာတဲ့သူပြန်တွေ့ရတယ်လို့ပဲပေါ့နော်အမြဲဝမ်းမြောက်ကြမှာဖြစ်ပါတယ် 자, 지난주에 이어서 오늘도 누가복음 5장의 장면을 다시 한번 생각을 해보도록 ဆို 하겠습니다. တော့ပြီးခဲ့တဲ့အပတ်ရဲ့အစအနေနဲ့ပဲလုကာ9ကိုပေါ့နော်ကျွန်တော်ဆက်ပြီးတော့မှဆင်ခြင်မှာဖြစ်ပါတယ် 오늘은 딱 한 절만 읽도록 하겠습니다. ဆိုတော့ဒီနေ့တစ်ပိုက်ထဲကိုပဲပေါ့နော်ဖတ်မှာဖြစ်ပါတယ် 5장 5절입니다. ခန်းကြီး9အငယ်9ဖြစ်ပါတယ်လုကာခန်းကြီး9အငယ်9 같이 읽겠습니다. တွေ့ရင်တူတူကဖတ်ရအောင် 자, 말씀에 의지하여 내가 그물을 내리리이다. အမိတ်တော်ရှိလင်ပိုက်ခွန်ကိုချပါမည် 자, 같이 တူတူ 기도하겠습니다. ကဆုတောင်းရအောင် 사랑과 은혜가 풍성하신 거룩하신 우리 아버지 하나님, 우리를 하나님의 피로 구원해 주시고 주님과 복음을 위해서 살 수 있도록 기회 주심을 감사합니다. ချစ်ချင်းမြတ်တာနဲ့ကြွားပြည့်စုံတော်မူ၍ကျွန်တော်ကိုဖတ်ပြရဲ့တွေ့တော်ဖြစ်၍နှုတ်ကတင်ပေးသည့်တာမကဖတ်ပြအတွက်အသက်တာကိုရှောက်လန်းနိုင်မှုအခြေအနေရရက်ကိုပြင်ဆင်ပေးထားတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ် 마지막 때를 살아가는 저희들 끝까지 믿음을 지키고 주님 앞에 쓰임 받다가 부끄러움이 없이 설 수 있도록 우리 모두를 붙잡아 주시고 주의 말씀 가운데로 인도해 주시기를 간절히 바랍니다. ထို့ပြင်ဒီနောက်ဆုံးသောကာလမှာအသက်ရှင်နေတဲ့ကျွန်တော်တယောက်မကြံကိုနှုတ်ဘတ်တော်အဖြစ်ထိန်ချုပ်ပေးပြီးတော့မှဖတ်ပြရဲ့အလိုတော်နဲ့ညီအသက်ရှင်အောင်မဆပြီးတော်မူပါ 오늘도 주님의 이름으로 모인 곳마다 함께해 주시고 또 합당하신 은혜로 각 사람의 심령을 채워 주시옵소서. ဒီနေ့မှလည်းပဲဖတ်ပြရဲ့နာမတော်အဖြစ်စုဝေတဲ့နေရာတိုင်းမှာအတူပါရှိပေးပြီးတော့မှကိုက်ညီတဲ့ကျေးဇူးများအဖြစ်ပတ်ရပေးတော်မူပါ 또 연약한 지체들, 병든 지체들, 교제 가운데 떨어져 있는 지체들 일일이 돌봐 주시고 각 사람에게 합당한 은혜로 채워 주셔서 다시금 주님과 복음을 위해서 살 수 있도록 기회 주시기를 원합니다. အာနေပြီးတော့မှမကြမ်းမှဖြစ်နေသောအင်္ဂါများလဲကျနေသောအင်္ဂါများရှိနေမယ်ဆိုရင်လည်းပဲပြန်ပြီးတော့မှနလန်ထူပြီးတော့ဖတ်ပြအတွက်ပြန်သက်ရှင်နိုင်ရတဲ့အခွင့်ကိုချပေးတော်မူပါ 오늘도 말씀을 사모하는 마음으로 간절히 기다리는 모든 심령 가운데 하나님의 말씀을 확실하게 깨달아 마음판에 새기고 그 말씀을 통해서 힘과 용기와 지혜와 능력을 얻어서 승리하는 한 주간의 삶을 살 수 있도록 말씀을 깨닫도록 이 시간 두루 역사해 주시기를 주 성령님께 간절히 간구합니다. ထို့ပြင်ယနေ့ဤချိန်တိုင်းမှာလည်းပဲနောက်ဆုံးသောကာလမှာအသက်ရှင်နေရတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့တကယ်ပဲနှိုးချပြီးတော့မှအသက်တာကိုရှောက်လန်းနိုင်ဖို့အတွက်ဒီဖတ်ပြရဲ့နှုတ်ဘတ်တော်အဖြစ်လည်းပဲလိုအပ်သောခွန်အားစွမ်းတတ္တိဉာဏ်ပညာများကိုချပေးပြီးတော့မှနှုတ်ဘတ်တော်အဖြစ်ကျွန်တော်တို့ထိန်းချုပ်ပြီးတော့မူ 우리 ပါ 가운데서 두루 역사하시는 주님께만 모든 것을 의지하옵고 우리 구주 예수님의 이름으로 감사하며 기도합니다. ကျွန်တော်ထဲမှာလဲလဲသွားလာလှုပ်ရှားနေတဲ့ဖတ်ပြရဲ့လက်တော်ထဲအမှုရာကိုအနံပြီးတော့မှသခင်ရှုနာမ၌ဆုတောင်းပါရဖာ 아멘. 자, 이 장면은 지난주에 함께 한번 배웠기 때문에 다시 설명드리지 않아도 어떤 장면인지를 잘 아실 겁니다. ဆိုတော့ဒီအကြောင်းအရာကပြီးခဲ့တဲ့အပတ်နဲ့ဆိုလို့ရှိရင်ပေါ့နော်နှစ်ကြိမ်မြောက်လေ့လာထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒီအကြောင်းအရာဘာလဲဆိုတာတော့ထပ်ပြီးတော့မပြောပြတော့ပါဘူး 자, 베드로가 되기 전에 그는 시몬이었죠. ဆိုတော့ပေတရုကိုပေါ့နော်ကြည့်မယ်ဆိုရင်ပေတရုဆိုတဲ့အမိမတိုင်ခင်ရှီမုန်ဖြစ်ခဲ့ပါတယ် 자, 이날은 아주 그 시몬의 인생에서 아주 결정적인 그 인생의 큰 변화를 가져다 주는 그런 한 날이었습니다. ဆိုတော့နော်ရှီမုန်အတွက်ဒီနေ့ရဆိုလို့ရှိရင်ပေါ့နော်ဒီထဲမှာဖော်ပြထားတဲ့အဲ့နေ့ရဆိုရင်သူ့ဘဝကိုကြီးကြီးမားမားပြောင်းလဲမှုကိုဖြစ်စေခဲ့တဲ့တည့်ရက်လည်းပဲပေါ့နော်ဖြစ်ပါတယ် 갈릴리 호수에서 평생을 물고기 잡는 일에 이 잔뼈가 굵은
이 시몬이 그날 밤이 맞도록 그물질을 하는 일에 수고를 하였지만 한 마리도 물고기를 잡지 못한 채 빈 손으로 허탕을 치고 돌아왔습니다. So wana Galilee ai ma tbwa long mo no nga tangade ani ne ji pin la khe da phit de ai so ro ai tangade ye amu kaisa de ko tage ayu swwe de athi po no tu tat chwan ni ma be phit de da me ai phit chin no ai tni ma so lo shin tanya long po no pai khun cha pi ro ma nga ko phan pi me takaw ma mai ya be ne po no achu me apin man khan ya pi ro ma pyan let la khe ya de achi ni phit pa de. 그러나 자신의 배에 올라서서 하시는 말씀을 들은 이후에 말씀을 의지하여 깊은 데로 가서 그물을 내린 이후에는 자기 물고기 잡는 평생 동안 한 번도 경험해 보지 못했던 엄청난 많은 물고기를 잡는 그런 놀라운 경험을 하게 되었습니다. So da me le be mimi ye le bo ma bo no tat pi ro ma kho cha ke de taya thi thana ko cha na pi de nauk pai amait do a tai mo no yin net ya yet ko twa de pi ro pai khun cha de kha ma so lo shin tu tbwa long ma takha ma ma ya bu de bo no ai pamana law shi de nyak mya swa do nga ri bo no tu ya ke da phit ba 자기 de. 어부 생활에 있어서 가장 많은 물고기를 그날 잡은 겁니다. So tanga de bwa ne tataw shao long bo no phat tan ke de da me ai ni ma ma a mya song bo no nga ri ya ke da phit ba de. 자, 말씀이 없었을 때에는 밤이 맞도록 그물을 내리는 수고를 하였지만 아무것도 얻은 것이 없었습니다. So bono amait do mashi de achain so lo da ka nokabat do mashi de achain ma dong wa do tanya long apin man khan pi ro ma pai khun cha pi ma takaw ma ma ya ke ba bu. 그러나 말씀에 의지하여 그물을 내릴 때에는 평생 경험하지 못했던 일들을 경험을 하게 되었습니다. Da me le amait do ami pyu pi ro ma pai khun cha de akha ma ja ro tbwa long ma bo no takha ma ma twai chung bu de amu kaisa ko tu twai chung ke ya da phit ba de. 자, 우리도 말씀 없이 정말 빈손으로 왔다가 빈손으로 갈 수밖에 없는 인생들이었습니다. So chung le be pian ji yin bono nokabat do mashi de bono bwa ne lat pala ne la pi ro ma lat pala ne pyan ya me atat da phit ke ba de. 아무리 수고하는 인생으로 고생하며 살았다 할지라도 결국은 허무하게 끝나버리고 말 인생들이었던 겁니다. So bono blau pe ko baka ni pi ro ma ko bwa ko apin man khan pi ro ma phat tan ni ye lo pyo pi me le be achu me la pi ro ma achu me pyan ya me bwa phit ni ba de. 그런데 우리는 예수님을 만났습니다. Da me le be chung wa takhin shu ne twai ke ba de. 내 인생에 예수님이 들어오셨습니다. So ko bwa de ko takhin shu wa win yauk la ke ba 우리는 de. 말씀을 통해서 구원함을 Ai 받았습니다. twa chang nokabat do a phi chung wa ke ti chin ya ke de. 바로 우리를 구원하신 그 영생의 그 말씀에 의지해서 그 말씀을 믿음으로 말미암아 우리가 구원을 받고 이제 우리가 살아가는 중에도 혹 말씀 없이 살게 되면 아무것도 얻는 것이 없는 인생으로 끝날 수 있습니다. Asuro nokabat do ke tin chin pi de bo no nokabat do ami pyu de akha ma so chung do a ke ti chin bo no ya khe da phit de. Ai tai me sat pi ro ma atat shin de akha ma so yin le be nokabat do ma pa de atat ta myo ne twa ni me so lo shin no abe de ka ma ma ya be ne pyan la ya de so de achu me bwa phit ma phit ba de. 그래서 신앙생활은 시작부터 끝까지가 말씀에 의지하여 살아가는 그런 삶이 될 때 주님 앞에 서는 날 부끄럽지 않는 모습으로 설 수 있게 될 겁니다. So ai twa chang yong chi tu atat ta tataw shao long bo no asa ni asong thi chi me so yin nokabat do ami pyu pi ro ma twa de atat ta myo bo no phit po lo at de. Akai wi nokabat do ma pa be ne twa ni me so yin tani phya shit pyan yet de akha ma shat sia kaung de atat ta phit ni ma 자, phit ba 빌립보서 de. 2장입니다. Philippine ni ji ya 16절 angel 16 같이 읽겠습니다. တွေ့ရင်တူတူကဖေရ
자, 손을 게으르게 놀리는 자는 가난해진다고 그랬습니다. ဆိုတော့လက်အလုံးလုံးဖို့ပြင်းရင်ဆင်းရဲမယ်ဆိုပြီးပြောတာပါတယ် 이 하나님 말씀을 찾는 손이 부지런해야 됩니다. ဆိုတဲ့အတိုင်းပဲဖခင်ရဲ့နှုတ်ကပတ်တော်ကိုကိုကရှာဖို့အတွက်ဆိုရင်လေကိုလက်ကပြင်းနေလို့မရဝရိယရှိမှရမှာဖြစ်ပါတယ် 그렇지 않으면 가난하게 됩니다. ဆိုတော့အဲ့လိုမျိုးမှမလုပ်ရင်ကိုဆင်းရဲမှာဖြစ်ပါတယ် 자, 생명의 말씀을 밝혀 나의 다름질도 헛되지 아니하고 수고도 헛되지 아니하므로 ဆိုတော့အသက်ရှင်တဲ့ဒီနှုတ်ကပတ်တော်ကိုပေါ့နော်ပြသခိုင်းပြီးတော့မှဆိုတော့ကိုကအကျိုးမဲ့ပြင်းနေတာမျိုးမဟုတ်ဘဲနဲ့အကျိုးမဲ့စူးစမ်းအားထုတ်တာမျိုးစားပေါ့နော်မဟုတ်ဘူး 그리스도의 날에 나로 자랑할 것이 있게 하려 함이라. ဆိုတော့ခရစ်တော်၏နေ့ရက်၌ဝါကြဝမ်းမြောက်စရာဖြစ်ဖို့အတွက်လုပ်ရမယ်လို့ပြောတာပါတယ် 우리 신앙생활 중에 반드시 말씀대로 말씀에 의지해서 순종하는 삶을 살아갈 때 그 말씀이 그대로 하나님 앞에 갈 때까지 남아서 그 말씀대로 순종한 삶이 남아서 그것이 결국은 우리의 상급과 영광으로 바뀌게 될 겁니다. ဆိုတော့ကျွန်တော်ယုံကြည်သူတက်တာရှောက်လန်းတဲ့တထောက်ရှောက်လုံးမှလည်းပဲနှုတ်ကပတ်တော်ပေါ့နော်အမိပြုဖို့လိုအပ်တယ်ဆိုတော့နှုတ်ကပတ်တော်အတိုင်းပေါ့နော်အသက်ရှင်ဖို့လိုအပ်တယ်အဲ့လိုမျိုးအသက်ရှင်မှပဲဖျားရှိပြန်ရောက်တဲ့အခါမှာကိုနာခံပြီးတော့မှအသက်ရှင်ခဲ့တဲ့အရာတွေကကြံခဲ့မှမျိုးစားပေါ့နော်ဆိုပါတယ် 말씀이 없이 산 삶은 결국은 다 헛된 수고로 끝나게 될 겁니다. ဆိုတော့ကေရီနှုတ်ကပတ်တော်မပါတဲ့အသက်တာမျိုးနဲ့ပဲကိုကသွားနေမယ်ဆိုရင်ကိုလုံးနေတဲ့ဗျာအကျိုးမဲ့တွေပဲဖြစ် 주님 သွားမှာ 앞에 ဖြစ်ပါတ 섰을 ယ် 때 결국은 부끄럽게 되어질 အဲ့ 겁니다. ဆိုတော့ဖျားရှိရတဲ့ခါမှာရှက်ရမှာဖြစ်ပါတယ် 자, 시편 119편입니다. ဆလန်119 119편 56절입니다. အငယ်56ဆလန်119အငယ်56 같이 읽겠습니다. သူကဖျား 결국 하나님 앞에 가져갈 수 있는 내 것이라고 할 수 있는 것은 바로 하나님 말씀대로 순종한 삶만이 남는 겁니다. ဆိုတော့ဖျားရှိကိုယူသွားလို့ရတဲ့အရာပေါ့နော်ငါဟာပါလို့ပြောလို့ရတဲ့အရာတွေကဖျားရှိမှနာခံပြီးတော့မှအသက်ရှင်ခဲ့တဲ့အရာတွေပဲဖြစ်ပါတယ် 자, 말씀대로 살아갈 때, 말씀대로 순종하는 삶을 살아갈 때 하나님의 역사를 경험하게 됩니다. ဆိုတော့နှုတ်ကပတ်တော်အတိုင်းနာခံပြီးတော့မှအသက်ရှင်မယ်ဆိုလို့ရှိရင်ဟိုဖျားရဲ့အမှုထင်ရှားတဲ့အရာတွေကိုပေါ့နော်တွေ့ကြုံရမှာဖြစ်ပါတယ် 자, 그러나 그 말씀을 의지해서 살아가는 삶을 살려고 할 때 우리의 이성과 충돌되는 것을 겪게 됩니다. ဆိုတော့အဲ့လိုမျိုးနှုတ်ကပတ်တော်ကိုကအမိပြုတ်ပြီးတော့မှအသက်ရှင်ဖို့လုပ်မယ်ဆိုလို့ရှိရင်ဆိုတော့ကျွန်တော်ရဲ့ဇာတိသမောနဲ့လာပြီးတော့ထိတ်တိုက်တွေ့မှာဖြစ်ပါတယ် 내 생각과 맞지 않는 그런 충돌이 되는 것을 경험합니다. ဆိုတော့ဘောနော်ဆိုရကကိုစဉ်းစားထားတဲ့အရာတွေနဲ့မကိုက်ညီတဲ့ဘောနော်ထိတ်တိုက်တွေ့ခြင်းရှိမှာဖြစ်ပါတယ် 내 경험과 맞지 않는 그런 충동되는 일을 경험하게 됩니다. ဆိုတော့ပြီးတဲ့အခါမှာကိုယ့်ရဲ့အတွေ့အကြုံတွေနဲ့ဘောနော်မကိုက်ညီတဲ့ထိတ်တိုက်တွေ့ခြင်းတွေလည်းရှိမှာဖြစ်ပါတယ် 세상 방식과 맞지 않는 일에 대해서 이렇게 충돌되는 것을 경험하게 ဆို 됩니다. တော့ပြီးတဲ့အခါမှာဒီလောကနီလန်ဘောနော်လောကပိုင်းဆိုင်ရာခံယူချက်တွေနဲ့မကိုက်ညီတဲ့ထိတ်တိုက်တွေ့ခြင်းတွေရှိမှာဖြစ်ပါတယ် 그때 우리는 선택을 해야 하는 그런 상황이 닥치게 됩니다. အဲ့ဆိုတော့အဲ့ဒီလူမျိုးအခြေအနေရောက်ပြီဆိုရင်ကျွန်တော်တို့ဘက်ကနေပြီးတော့မှရွေးချယ်မှုလုပ်ရမယ့်အရာပေါ့နော်ရှိလာပြီဖြစ်ပါတယ် 내 이성과 맞지 않는 이 하나님 말씀대로 순종하고자 할 때 이 충돌되는 그런 상황에서 내 생각과 내 삶의 방식, 내 경험을 주칠 것이냐 그런 상황에서도 그럼에도 불구하고 하나님의 말씀을 의지하여 살아가는 삶을 선택할 것이냐 그 둘 중에 하나를 선택을 해야 합니다. ဆိုတော့ကိုယ့်ရဲ့ဇာတိသဘောနဲ့မကိုက်ညီတဲ့အရာတွေပေါ့နော်ရှိလာမှာဖြစ်တယ်ဆိုတော့ကိုကဖခင်ရဲ့စကားကိုနာခံဖို့လုပ်မယ်ဆိုလို့ရှိရင်အဲ့မှာထိတ်တိုက်တွေ့တဲ့အရာတွေကိုစဉ်းစားထားတဲ့အရာတွေကိုယ့်ရဲ့အကြံစီလောကပိုင်းဆိုင်ရာခံယူချက်တွေအဲ့ဒါတွေနဲ့မကိုက်ညီတဲ့အရာတွေကရှိလာတော့မယ်အဲ့လိုရှိလာတဲ့အချိန်မှာအဲ့ဒီအတိုင်းပဲကိုကရွေးချယ်မလား
အဲ့လိုမျိုးဖြစ်ပေမဲ့လည်းပဲဖခင်ရဲ့နှုတ်ဘတ်တော်အမိပြုပြီးတော့မှဖခင်ရဲ့စကားအတိုင်းနာခံပြီးတော့မှလုပ်မလားနှစ်ခုတည်းကတစ်ခုရွေးချယ်မှာဖြစ်ပါတယ် 그러나 그런 상황에서 말씀에 의지해서 살아갈 때 놀라운 하나님의 경험을 그리고 하나님의 임재를 우리가 경험하고 살아가는 삶을 살 수 있는 겁니다. ဆိုတော့ဒါပေမဲ့အဲ့လိုမျိုးအခြေအနေကြားထဲမှာကိုကနှုတ်ကပတ်တော်ကိုပေါ့နော်အမိပြုပြီးတော့မှအသက်ရှင်မယ်ဆိုလို့ရှိရင်အဲ့မှာအံ့ဩဖွယ်ဖခင်ရဲ့ပေါ့နော်လှုပ်ဆောင်ပေးမှုတွေဖခင်ရဲ့တည်ရှိမှုတွေကိုကိုကတကယ်တွေ့ကြုံပြီးတော့မှပေါ့နော်ခံစားရမှာဖြစ်ပါတယ် 자, 언약궤가 담긴 말씀이 담긴 언약궤를 제사장들이 메고 요단강을 건너도록 발을 내딛도록 하나님이 명령을 하셨습니다. ဆိုတော့နော်ဒီ brain ရဲ့တက်တာဆိုလို့ရှိရင်နှုတ်ဘတ်တော်ပါနေတယ်ပေါ့နော်ဖခင်ရဲ့ဂတိတော်တွေပါနေတဲ့တက်တာဖြစ်တယ်ဆိုတော့အဲ့ဒီတက်တာကို prophet တွေကိုထန်ခိုင်းတယ်ပြီးတဲ့ခါမှာယော်ရမြစ်ပေါ်မှာပေါ့နော်နင်းပြီးတော့မှဖြတ်ခိုင်းခဲ့တာမျိုးဖြစ်ပါတယ် 여호수아서 3장입니다. ယောရှု3ကြည့်အောင် 자, 요단강을 건너서 드디어 가나안 땅에 들어가게 됩니다. ဆိုတော့ယော်ရမြစ်ကိုဖြတ်တယ်ပြီးတဲ့ခါမှာခါနန်ပြည်ကိုဝင်ရမှာဖြစ်ပါတယ် 반드시 이 요단강을 이스라엘 백성들은 건너야 되고 하나님은 그 건널 수 있는 방법을 제시하셨습니다. ဆိုတော့အဲ့ဒီယော်ရမြစ်ကိုဣသရေလလူမျိုးတွေကမဖြစ်မနေပေါ့နော်ဖြတ်ရမှာဖြစ်တယ်ပြီးတဲ့ခါမှာဘလို့ဖြတ်ရမလဲဆိုတဲ့အရာကိုလည်းပဲဘုရားကပြောခဲ့ပါတ 자, ယ် 여호수아 3장 7절로 8절까지입니다. ဆိုတော့ယောရှုမတ်စာခန်းကြီး3အငယ်9နဲ့10 같이 읽겠습니다. အတူတူကဖခင် 자, 하나님께서 요단강을 건너는 방법을 제시하셨는데 그 방법이 언약궤를 메고 요단의 강에 발을 내디드라고 말씀을 하신 겁니다. ဆိုတော့နော်ဖခင်သူတို့ပေါ့နော်ယော်ရမြစ်ကိုဖြတ်ခိုင်းတယ်ပြီးတော့ဘလို့ပုံစံမျိုးဖြတ်ရမလဲဆိုတဲ့အရာကိုလည်းပဲပေါ့နော်ပြောခဲ့ပြီးတော့မှဗြိဉ္ဉ်တစ်တာကိုထမ်းပြီးတော့မှပေါ့နော်ဖြတ်ဖို့ဆိုပြီးပြောတာဖြစ်ပါတယ် 자, 언약궤는 말씀을 상징합니다. ဆိုတော့ဗြိဉ္ဉ်တစ်တာဆိုတာကနှုတ်ကပတ်တော်ပုံဆောင်တာဖြစ်တယ် 어깨에 매는 것은 말씀대로 순종하는 것을 말합니다. ထမ်းခိုင်းတယ်ဆိုတော့အဓိပ္ပာယ်ပါလဲဆိုရင်နှုတ်ကပတ်တော်အတိုင်းနာခံပြီးအသက်ရှင်မယ်ဆိုတာပြောတာဖြစ်ပါတယ် 그리고 요단강이 철철 넘쳐 흐르는 때인데 발을 내디드라고 말씀하십니다. ဆိုပြီးတဲ့ကမှာဒီယော်ရမြစ်ရလည်းပဲရှန်လန်စွာပေါ့နော်စီးစင်းနေတာဖြစ်တယ်ဒါပေမဲ့အဲ့ပေါ်မှာခြေကိုနင်းပါဆိုပြီးတော့မှပေါ့နော်လောက်ခိုင်းတာဖြစ် 자, ပါတယ် 그러면 길이 열릴 거라고 제시하신 ဆို 겁니다. တော့အကယ်လို့မျိုးလှုပ်လို့ရှိရင်လမ်းပွင့်လာမယ်ဆိုပြီးပြောခဲ့ 자, တယ် 그것은 우리의 이성과 충돌됩니다. ဆိုတော့အဲ့ဒီအရာကကျွန်တော်ရဲ့အသိတရားနဲ့ဆိုထိတ်တိုက်တွေ့ပြီဖြစ်တယ် 우리의 생각과 전혀 맞지 ဆို 않아요. တော့ကကျွန်တော်စဉ်းစားတဲ့အရာနဲ့ဆိုဘလို့မှမကြိုက်တော့ဘူး 우리가 살아왔던 삶의 방식과 맞지 ဆိုတော့ 않습니다. ကျွန်တော်အသက်ရှင်လာတဲ့ဘောနော်အတွေ့အကြုံတွေနဲ့ကြည့်မယ်ဆိုရင်ဒါဘလို့မှမဖြစ်နိုင်တဲ့ကိစ္စကြီး 자, 그런 상황에서 실제로 언약궤를 메고 발을 내딛었습니다. ဆိုတော့အလို့အခြေအနေမျိုးမှာဗြိဉ္ဉ်တစ်တာကိုဘောနော်ထမ်းပြီးတော့မှမြင့်မှာလည်းပဲခြေကိုဘောနော်နင်းခဲ့ပါတယ် 그때 흐르던 물이 끊쳐졌습니다. အဲ့ဒီချိန်မှာစီးစင်းနေတဲ့ရေကရက်တန့်သွားတာဖြစ်တယ် 자, 홍해는 하나님이 갈라주셨습니다. ဆိုတော့အေဒုံပင်လေနှစ်ချမ်းခွဲတုံးကတော့ဖျားသခင်ဘက်ကနှစ်ချမ်းခွဲပေးတာဖြစ်ပါတယ် 구원은 하나님 편에서 해 놓으신 것을 우리는 받아들이기만 하면 믿기만 하면 됩니다. ဆိုတော့အဲ့ဒါပါလဲဆိုရင်ကယ်တင်ချင်းဆိုတဲ့အရာကဖျားဘက်ကပြင်ဆင်ပေးထားတဲ့အရာကိုယုံကြည်ရင်ရတယ်လို့ပြောတာဖြစ်ပါတယ် 그러나 신앙생활은 믿음으로 순종을 할 때 하나님께서 역사를 하실 수 있습니다. ဒါပေမဲ့ယုံကြည်သူအသက်တာလျှောက်လန်းတဲ့နေရာမှာကြတော့ကိုယ်ကယုံကြည်ခြင်းအဖြစ်နာခံဖို့လိုအပ်တယ်အဲ့ဒါမှဖျားဘက်ကလှုပ်ဆောင်ပေးတဲ့အရာတွေကိုခံစားရမှာဖြစ်ပါတယ် 말씀을 의지해서 말씀대로 순종할 때 비로소 그 사람이 순종하는 그 일에 하나님께서 일을 하실 수가 있는 겁니다. ဆိုတော့နှုတ်ကပတ်တော်ကိုအမိပြုတ်ပြီးတော့မှဖျားပြောတဲ့အတိုင်းကိုကနာခံပြီးတော့မှပေါ့နော်လှုပ်ဖို့လိုတယ်အဲ့လိုမျိုးလှုပ်ရင်လှုပ်တဲ့အပေါ်မှာဖျားဘက်ကစပြီးလှုပ်ဆောင်ပေးတဲ့အရာ 그래서 တွေလိုက်လာမှာဖြစ်ပါတယ် 순종하는 그 사람에게 그 순종하는 일에
하나님이 축복을 주시고 하나님이 함께 하실 수가 있는 겁니다. So 나칸의 두 보마 보너 나칸 라이트 에리 무 보마 페야가 가운지우 차비마 피데 비로 아투바시비마 피바레. 자, 14절부터 17절까지 읽겠습니다. 비로 설레야니 스쿠니 티레 페야. 자, 순종의 결과입니다. So 다 나칸 친의 야랍 피바레. 같이 읽겠습니다. 파지야. 스쿠니티. 자, 놀라운 하나님의 역사가 나타났습니다. So 안어브에 페야의 아무리 티샤라 피바레. 흐르던 물이 멈춰 섰습니다. So 시즌의 지야 예단သွားတာဖြစ် 그리고တယ်. 물이 쌓이는 겁니다. Soပြီးတော့ရေတွေကတစ်ဖက်မှာပဲပေါ့နော်စုသွားတာဖြစ်ပါတယ်. 벽을 세운 것도 아닙니다. So ဟိုနေရန်လိုဖြစ်သွားတာလည်းမဟုတ်ပဲနဲ့. 자, 말씀대로 말씀을 의지하고 순종하는 그 일에 하나님의 놀라운 역사가 반드시 나타나게 됩니다. So ဘောနော်နှုတ်ကပတ်တော်ကိုနာခံတဲ့အပေါ်မှာပေါ့နော်ဖခင်ရဲ့အံ့ဩဖွယ်အမှုအရာတွေထင်ရှားတယ်ဆိုတာဖြစ်ပါတယ်. 자, 그런 일들은 성경 여러 곳에서 쉽게 우리가 발견할 수 있습니다. So အဲ့လိုမျိုးစားအမှုအရာတွေကိုကျမ်းစာတော်တော်များများမှာပေါ့နော်ကျွန်တော်တို့ကတွေ့နိုင်မှာဖြစ်ပါတယ်. 아람의 군대 장관이 한 사람이 있었습니다. So ဘောနော်ဒီရှုရိတက်သားတယောက်ရှိပါတယ်. 자, 그 사람은 전쟁 영웅입니다. So ဘောနော်သူကဘောနော်ခါစစ်ရမှာဆိုလည်းပဲတအားကိုကျွမ်းကျင်တဲ့သူတယောက်ဖြစ်တယ်. 아주 유명한 사람입니다. So အရန်ကိုကြော်ကြားတဲ့သူတွေဖြစ်တယ်. 왕도 그 사람을 신임합니다. So ဘယင်တော်မှာအဲ့လူကိုအတိမတ် 그 ပြုပေး 사람의 ထားဖြစ်တယ်. 이름은 나하만입니다. So သူနာမည်ကနေမှန်ဖြစ်ပါတယ်. 육신적으로는 부러울 게 없습니다. So ခဏပိုင်းဆိုင်ရာအရာကြည့်မယ်ဆိုရင်တော့ဘောနော်တခါတည်းဟိုအားကြစရာသူတစ်ပေါက်အားကြစရာမလိုဘူး. 그러나 그 사람은 병을 앓고 있었는데 고칠 수 없는 문둥병을 앓고 있었습니다. So ဒါပေမဲ့ तू ဟာဆိုလို့ရှိရင်ယောဂတစ်ခုပေါ့နော်ရှိနေတယ်ပြီးတော့အဲ့ယောဂကလည်းပဲဘလို့မှကုသလို့မရတော့တဲ့ယောဂမျိုးစားဖြစ်နေပါတယ်. 모든 것을 동원해서 그 병을 낫고자 애를 썼습니다만 고칠 수가 없었습니다. So သူပိုင်ဆိုင်ထားတဲ့အရာတွေအကုန်လုံးကိုသုံးပြီးတော့မှအဲ့ယောဂကိုပေါ့နော်ခါတဲ့ဟိုပျောက်ကင်းခြင်းတဲ့အတွက်ကြောင့်မလို့ကုသခဲ့ပေမဲ့လည်းပဲမပျောက်ခဲ့ပါဘူး. 그때 이스라엘에서 포로로 잡아온 자기 집의 계집종 어린아이가 한 말을 듣게 됩니다. So အဲ့ဒီချိန်မှာဣသရေလပြည်ကနေပြီးတော့မှပေါ့နော်ဖမ်းခေါ်လာတဲ့ကျွန်မလေးတယောက်ရှိပြီးတော့မှအဲ့ကျွန်မရဲ့စကားကိုပေါ့နော်သူကြားခဲ့ရပါတယ်. 정말 물에 빠진 사람이 지푸라기라도 잡고 살고자 하는 그 심정으로 그 조그만한 계집아이의 말을 듣고 드디어 그 선지자를 찾아갑니다. So ဘောနော်ရေထဲမှာနှိမ့်မြုပ်နေတဲ့အဲ့ဒီခါမှာဟိုဘောနော်ခါရဲဟိုစုံမိဆုပ်ရဘောနော်တခါဒုတ်လေးတစ်ချောင်းပဲဖြစ်ဖြစ်ဘောနော်ဖမ်းလိုက်ပြီးတော့မှအဲ့လိုမျိုးနဲ့ဟိုလွတ်မြောက်ခြင်းရလာသလိုပဲလေကျွန်မရဲ့စကားကိုတော့မှနားထောင်ပြီးတော့သူကသွားခဲ့တာမျိုးစားဖြစ်ပါတယ်. 그런데 그 선지자는 문 밖으로 내다보지도 않고 이와 같은 말을 전합니다. So ဒါမဲ့လည်းပဲသူသွားပြီးတော့မှရောက်တဲ့ခါမှာဆိုအဲ့ဒီမှာရှိတယ်ဘောနော် prophet ကဟိုထွက်ပြီးတော့မှကြည်တာမျိုးစားလည်းပဲဘောနော်မလုပ်ခဲ့ပါဘူး. 너는 가서 요단강의 물을 7번 씻으라. 내 살이 여전하여 깨끗하리라. So ပြီးတော့ဘယ်လိုပဲပြောလိုက်လဲဆိုရင်နင်သွားပြီးတော့မှယော်ရန်မြစ်မှာဘောနော်ခုနှစ်ကြိမ်ဆေးကြောအဲ့ဒါဆိုလို့ရှိရင်တင်းရဲ့အသားဘောနော်ပြန်ပြီးတော့မှတက်ရှင်ချင်းတို့ရောက်မယ်ဆိုပြီးပြောခဲ့ပါတယ်. 그래서 너무 기분이 나빠서 마음이 상한 채로 뒤돌아서서 가려고 했습니다. So အဲ့ချိန်မှာသူတအားကိုစိတ်ထိခိုက်သွားပြီးတော့မှဘောနော်ခါတဲ့ဟိုပြန်လှည့်ပြီးတော့မှပြန်ဖို့အတွက်လုပ်ခဲ့ပါတယ်. 왜 해필이면 요단강이냐? So ဘာကြောင့်ယော်ရန်မြစ်မှာမှသွားဆေးခိုင်းတာလဲ? 우리나라에는 요단강보다 더 크고 깨끗한 물이 몇 개씩이나 더 있다. So ငါနိုင်ငံမှာဆိုရင်အဲ့ယော်ရန်မြစ်ချက်ပို့ပြီးတော့မှကြီးမားပြီးတော့မှတက်ရှင်တဲ့မြစ်တွေဘယ်နှခုတောင်မှရှိတယ်. 내가 정말 이 세상에 유명한 의사들을 다 만나봤는데
물로 씻는다고 문둥병이 나을는다라는 얘기는 내가 들어보지도 못했다. ဆိုပြီးတဲ့ခါမှာဘောနော်တကယ်ကိုကြော်ကြားတဲ့ဆရာဝန်တွေများစွာနဲ့လည်းပဲလိုက်ပြီးတော့မှတွေးကြည့်ခဲ့ပြီးတော့ဟိုရေနဲ့သွားစစ်ရင်ဒီနူနာယောဂပျောက်တယ်ဆိုတာတစ်ခါမှမကြားဘူး 내 생각에는 그가 나와서 내 문둥병 환처 위에다가 손을 얹어서 안수해 주기를 바랬다. ဆိုတော့အဲ့ခါမှာဆိုခုန professor ရဲ့သူကထွက်လာပြီးတော့မှငါရဲ့နူနာယောဂဆွဲနေတဲ့အနာတွေပေါ်မှာလက်တင်ပြီးတော့မှဆုတောင်းပေးတာကိုငါမျှော်လင့်တာ 그런데 나를 쳐다보지도 않고 ဒါပေမဲ့ငါ့ကိုလေ့တော့မကြည့်ဘူး 내다보지도 않고 ဆိုတော့ထွက်လည်းမကြည့်ဘူး 요단강에 가서 7번 씻으라니 그게 말이 되냐? ဆိုပြီးတော့ယော်ရန်မြစ်မှာခုနှစ်ကြိမ်သွားပြီးတော့မှစီကြောခိုင်းနေဆိုတော့ဒါဖြစ်တင်လား 자기 생각과 충돌이 됩니다. ဆိုတော့အဲ့လိုမျိုးသူစဉ်းစားတဲ့အရာနဲ့ထိတ်တိုက်တွေ့တာဖြစ်ပါတယ် 통속적으로 알고 있는 상식과 충돌이 됩니다. ဆိုတော့ဒီလောကရဲ့ဘောနော်လှုပ်ထုံလှုပ်စင်တွေရှိမှာပဲလေအဲ့ဒီအရာတွေနဲ့ထိတ်တိုက်သွားတွေ့တာဖြစ်ပါတယ် 그래서 그는 돌아서려고 했습니다. အဲ့အတွက်ကြောင့်မလို့ तू ကပြန်လှည့်ဖို့လုပ်ခဲ့တာဖြစ်တ 그때 ယ် 아주 지혜로운 종이 말했습니다. ဆိုတော့အဲ့ဒီအချိန်မှာဉာဏ်ပညာရှိတဲ့သူ့ရဲ့ကျွန်တယောက်ကဒီလိုပြော 아니 ပါတယ် 지금까지 얼마나 많은 수고를 했습니까? ဆိုတော့အခုချိန်ဒီဘယ်လောက်တောင်မှပင်ပန်းခဲ့တယ်လဲ 나올 수만 있다면 더한 수고도 해야 되지 ဆို 않겠습니까? တော့ဘောနော်ပျောက်ကင်းနိုင်မယ်ဆိုရင်ဒီချက်ပင်ပန်းတဲ့ဟာခိုင်းလဲပဲသွားလုပ်တဲ့နာမဟုတ်ဘူး 아 လား 그런데 요단강에 벗은 몸으로 들어가서 7번 씻는 것이 무엇이 그렇게 힘듭니까? ဆိုတော့အခုယော်ရန်မြစ်မှာအဝတ်ချင်းစီနဲ့ဆင်းသွားပြီးတော့မှခုနှစ်ကြိမ်ပေါ့နော်သွားပြီးတော့စီကြုံမှုကိုလုပ်တဲ့အရာကဘာတွေအဲ့လောက်တောင်မှခက် 그 ခဲ 말을 လို့လဲ 듣고 이 나아만의 장군은 마음을 고쳐먹고 요단강에 가서 씻기 시작합니다. ဆိုတော့အဲ့ဒီစကားကိုကြားတဲ့ခါမှာဒီနေမန်ဆိုလို့ရှိရင်သွားပြီးတော့မှပေါ့နော်ခုနှစ်ကြိမ်စီကြောတဲ့အရာကိုလုပ်ခဲ့ပါတယ် 요단강이라고 그랬습니다. ဆိုတော့ယော်ဒန်မြစ်လို့ပြောတာပါ 다른 လေ 강으로 가면 안 됩니다. တခြားမြစ်မဟုတ်ဘူးနော် 요단강에 찾아갔습니다. ယော်ဒန်မြစ်ကိုပဲသွားရှာတာဖြစ်ပါတယ် 6번 씻어도 안 됩니다. ဆိုတော့6ကြိမ်ပဲဆေးခဲ့လည်းမရ 7번 ဘူး 씻으라고 그랬습니다. ဆိုတော့ဘောနော်ခုနှစ်ကြိမ်ဆေးကြောရမယ်ပြောထားတယ် 그래서 7번 씻었습니다. အဲ့ဆိုခုနှစ်ကြိမ်အတိအကျလုပ်ပါ 자, တယ် 말씀대로 했습니다.နှုတ်ကပတ်တော်တိုင်း 말씀을 의지해서 နှုတ် 했습니다. ပတ်တော်အမိပြုတ်ပြီးတော့မှလုပ်တာဖြစ်တယ် 어린아이의 살길처럼 깨끗하게 단번에 다 나왔습니다. အဲ့ခါမှာတကယ်ကလေးတငယ်ရဲ့အသားရည်ခဲတို့လုံးဝကိုပြောင်းလဲသွားတာဖြစ်ပါတယ် 요단강에 무슨 그 능력이 있어서 그 물에 어떤 효력이 있어서 병이 나은 것이 아닙니다. ဆိုတော့နော်ယော်ဒန်မြစ်မှာဟိုဆေးရဲ့အာနိသင်တွေပေါ့နော်ရှိနေလို့အဲ့လိုမျိုးကြောင်းနဲ့ပျောက်သွားတာ 바로 하나님의 말씀대로 그대로 말씀을 의지해서 철저하게 순종했기 때문에 낫게 된 겁니다. ဆိုတော့နှုတ်ကပတ်တော်အတိုင်းပြောတဲ့အတိုင်းနာခံပြီးတော့မှတထေရတယ်ပေါ့နော်လှုပ်တဲ့အတွက်ကြောင့်မလို့ပျောက်ကင်းတဲ့အရာမျိုးစားဖြစ်တာဖြစ်ပါတယ် 이스라엘 백성들이 애굽에 나와서 첫 번째로 벌렸던 전투가 여리고성 전투입니다. ဆိုတော့ဣသရေလလူမျိုးတွေပေါ့နော်ခါရဲသူတို့တွေဒီခါနန်ပြိုမဝင်ခင်ပထမဆုံးတွေးခဲ့တဲ့တိုက်ပွဲကယေရိခေါမြို့တိုက်ရတာဖြစ်ပါတယ် 그런데 이 가나안의 첫 관문인 이 여리고성은 엄청난 요새입니다. ဆိုတော့နော်ဒီအဲ့ခါနန်ပြည်မှာကြီးမယ်ဆိုလို့ရှိရင်ယေရိခေါမြို့ဆိုတဲ့အရာကတကယ့်ကိုခိုင်ခန့်ပြီးကြီးမားတဲ့မြို့ကြီးဖြစ်ပါတယ် 성이 튼튼하고 벽이 두껍고 넓고 그런데 또 언덕 위에 자리를 잡고 있으니 얼마나 이 성을 무너뜨리기가 어려운 조건인지 모릅니다. ဆိုတော့နော်မြို့ကတအားကိုပေါ့နော်အခိုင်မှာတိဆောက်ထားတာဖြစ်တယ်ပြီးတော့အထူကြီးပေါ့နော်တိဆောက်ထားပြီးတော့မှခါရဲပြီးတဲ့ခါမှာအရန်ကိုကျေပြန့်စွာပေါ့နော်တိဆောက်ထားတယ်ပြီးတော့ဒီဘောနော်ကုန်းပေါ်မှာတိဆောက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဘလောက်တောင်မှပေါ့နော်ခါတိုက်ဖို့ဆိုတာခက်ခဲတယ်ဆိုတာ 그리고 여리고성 사람들은 아주 전쟁에 능한 사람들입니다. ဆိုပြီးတော့ယေရိခေါမြို့မှာရှိတဲ့သူတွေကဘောနော်တိုက်ပွဲနဲ့ပတ်သက်လာလို့ရှိရင်တအားကိုကျွမ်းကျင်တဲ့သူတွေဖြစ်ပါတယ် 이스라엘 사람들은 400년간 종살이만 해왔습니다. ဒါပေမဲ့ခုနဣသရေလလူမျိုးတွေဆိုတာကနှစ်ပေါင်း400လုံးဘာပဲလုပ်ခဲ့တယ်လဲဆိုရင်ကျွန်ပွားနဲ့ပဲနေခဲ့ရတာဖြစ်တယ် 싸우는 일에 대해서는 잘 모릅니다. ဆိုတော့တိုက်ပွဲဝင်နေဆိုတဲ့အမှုကိစ္စတွေကသူတို့သေချာမသိဘူး 그리고 애굽에서 나올 때 가지고 나온 무기도 없었습니다. ဆိုတော့ပြီးတော့အေဂရုပြည်ကနေထွက်လာတဲ့အခါမှာဆိုတော့သူတို့တစ်ခုခုကိုကင်ပြီးတော့မှလက်နက်တွေကင်ပြီးတော့ထွက်လာရဆိုတာလည်းမရှိပါဘူး 그런데 하나님께서 그 싸움에서 이길 수 있는 비책을 말씀해 주셨습니다. ဆိုတော့ဒါမဲ့ဘုရားသခင်ကအဲ့တိုက်ပွဲတွေကနေအောင်မြင်နိုင်မဲ့ပေါ့နော်နီလန်ကိုပေးခဲ့ပါတယ် 그런데 너무나 사람의 생각과 맞지 않는 방법이었습니다. ဆိုတော့ဒါမဲ့အဲ့ဒီရဲ့ပေါ့နော်တခါတည်းဒီဘုရားပေးတဲ့အရာဆိုလို့ရှိရင်လူတွေစဉ်းစားတဲ့အရာနဲ့ဘလို့မှမကိုက်ညီတဲ့အရာမျိုးစားဖြစ်ပါတယ် 정말 최신식 전쟁 무기를 주신다든지
ဆိုတော့နောက်ဆုံးပေါ်လက်နက်နဲ့ပေါ့နော်ခါရဲကိုလက်နက်ကိုပေးတာမျိုးပဲဖြစ်ဖြစ် 어떤 전쟁에서 승리할 수 있는 자기 생각들에 맞는 어떤 놀라운 방법이 아니라 ဆိုတော့နော်တိုက်ပွဲကိုအောင်မြင်နိုင်မဲ့ပေါ့နော်တခြားအံ့ဩပွဲဟိုနီလန်းတွေအကွက်တွေပေးတာမျိုးလည်းမဟုတ် 정말 자기 생각과 너무나 맞지 않는 방법을 제시하신 겁니다. ဆိုတော့သူတို့စဉ်းစားထားတာနဲ့လုံးဝမကိုက်ညီတဲ့နီလန်းကိုပေါ့နော်ပေးခဲ့တာဖြစ်ပါတယ် 상식적으로 이해되지 않는 방법을 제시한 겁니다. ဆိုတော့ပုံမှန်အသိတရားနဲ့ဘလို့မှနားလည်လို့မရတဲ့အရာကိုပေါ့နော်ဖော်ပြခဲ့တာဖြစ်ပါတယ် 하루에 한 바퀴씩 성을 돌으라는 겁니다. ဆိုတော့တရက်ကိုတစ်ကြိမ်မြို့ကိုပတ်ပါဆိုပြီးပြောခဲ့တယ် 들리지 말고 언약궤를 앞세우고 하나님 말씀대로 그들은 한 바퀴씩 돌았습니다. ဆိုတော့အဲ့မှာအတန်မထွက်နဲ့လို့လည်းပဲပေါ့နော်ပြောထားတယ်ပြီးတဲ့အခါမှာ brain တစ်တာကိုထမ်းပြီးတော့မှပေါ့နော်တရက်ကိုတစ်ကြိမ်ပတ်ရမယ်ဆိုပြီးပြောထားပါတယ် 모든 백성들이 다 볼 수 있는 위치에서 앞장서서 언약궤가 향할 때 백성들은 전부 다 뒤쫓으면서 하루에 한 바퀴씩 돌았습니다. ဆိုတော့ပေါ့နော်တိုင်းသူပြည်သားတွေအားလုံးမြင်သာတဲ့နေရာနေပြီးတော့မှပေါ့နော် brain တစ်တာသွားတာဖြစ်တယ်ဆိုတော့အဲ့နောက်မှာဆက်ပြီးတော့မှပေါ့နော်လူတွေကလိုက်ပြီးတော့မှတရက်ကိုတစ်ကြိမ်ပေါ့နော်ပတ်ခဲ့တာဖြစ်ပါ 그리고 တယ် 마지막 일곱째 날에는 7번 돌으라고 말씀하셨습니다. ဆိုတော့ခုနှစ်ရက်မြောက်နေ့မှာခုနှစ်ကြိမ်ပတ်ပါဆိုပြီးခိုင်းခဲ့ပါတယ် 그래서 마지막 날 7일째 되는 날에는 7바퀴를 돌았습니다. အဲ့အတွက်ကြောင့်နောက်ဆုံးရက်ခုနှစ်ရက်မြောက်နေ့မှာကျတော့ခုနှစ်ကြိမ်ပတ်ခဲ့ပါတယ် 그리고 나팔이 길게 울릴 때 일제히 소리를 치라고 말씀하셨습니다. ဆိုတော့ပြီးတဲ့အခါမှာတဘိုးမုတ်တန်ပေါ့နော်ကျေလောင်စွာကြားရတဲ့အချိန်မှာရှည်လျားစွာပေါ့နော်ကြားရတဲ့အချိန်မှာတသံနဲ့အော်ဟစ်ရမယ်ဆိုပြီးပြောခဲ့ပါတယ် 이스라엘 백성들은 힘껏 한 마음으로 외쳤습니다. ဆိုတော့အဲ့ဒီအချိန်မှာအစ္စရေးလလူမျိုးတွေကဆိုလို့ရှိရင်သူတို့ရဲ့ခွန်အားအကုန်ထုတ်ပြီးတော့မှပေါ့နော်တသံနဲ့စီးလုံးစွာအော်ဟစ်ခဲ့ပါတယ် 그때 놀라운 일이 벌어졌습니다. အဲ့ဒီအချိန်မှာအံ့ဩဖွယ်အမှုကိစ္စတွေဖြစ်ခဲ့တယ် 땅이 흔들거리는 겁니다. ဆိုတော့မြေကလှုပ်ရမ်းသွားတာဖြစ်ပါတယ် 그 여리고 성이 힘없이 무너져 내리는 겁니다. ဆိုပြီးတဲ့အခါမှာယေရိခေါမြို့ကြီးကလုံးဝကိုပေါ့နော်တခါတည်းအာရင်မရှိတဲ့မြို့လိုပဲလဲပြိုကျသွားတာဖြစ်ပါတယ် 여리고 성의 사람들은 너무 놀래서 싸우려고 하는 의지를 잃어버렸습니다. ဆိုပြီးတော့ယေရိခေါမြို့ထဲမှာရှိတဲ့သူတွေလည်းပဲအံ့ဩပြီးတော့မှပေါ့နော်ပြန်တိုက်ရမှန်းလည်းမသိပဲနဲ့သေရတာဖြစ်ပါတယ် 그대로 들어가서 다 칼로 쳐서 전쟁에 쉽게 승리하게 ဆို 되었습니다. တော့အဲ့လဲပြိုကျတဲ့အချိန်မှာအဲ့တိုင်းလေးလွယ်ကူစွာနဲ့မြို့ထဲဝင်သွားနိုင်တယ်ဒါနဲ့သူတို့ခုတ်တက်နိုင်ခဲ့တာဖြစ်ပါတယ် 사람의 생각과 맞지 않죠. ဆိုတော့ပြင်ကြည့်ရင်လူတွေစဉ်းစားတာနဲ့မကိုက်ဘူးမလား 세상의 상식과 맞지 않죠. ဆိုတော့လောကရဲ့ခံယူချက်တွေနဲ့လည်းမကိုက်ဘူး 그러나 말씀대로 말씀에 의지해서 순종한 결과 엄청난 경험을 그들은 하게 되었습니다. ဒါမဲ့လည်းပဲအမိတ်တော်အတိုင်းပေါ့နော်နှုတ်ကပတ်တော်အတိုင်းနာခံပြီးတော့မှအမိပြုပြီးတော့မှလှုပ်တဲ့အခါမှာအယံကိုကြီးမားတဲ့ရလက်ကြီးကိုခံစားရတာဖြစ်ပါတယ် 피 한 방울 흘리지 않고 그 전쟁에서 승리를 하게 되었습니다. သွေးတစ်စက်တောင်မှထွက်ရတဲ့ကိစ္စပေါ့နော်မရှိခဲ့ဘူးကြီးကြီးမားမားကိုအဲ့တိုက်ပွဲမှာအောင်မြင်ခဲ့တာဖြစ်ပါတယ် 자, 노아도 하나님의 말씀대로 다 준행했습니다. ဆိုပြီးတော့နောအေးဆိုလည်းအဲ့တိုင်းပဲဖေယားမှားထားတော်မူသည့်အတိုင်းပြုတယ်လို့ပြောထားတယ် 방주를 어떻게 살에서 자 비가 한 방울도 내리지 않았던 시대인데 배를 그 큰 배를 만들라고 하셨습니다. ဆိုတော့နော်အဲ့အချိန်ကာလတုန်းကမိုးကတစ်ခါမှမရွာဘူးသေးဘူးအဲ့လိုအချိန်မှာသင်္ဘောကိုပေါ့နော်တိဆောက်ခိုင်းတာဖြစ်ပါတယ် 바닷가도 아니고 산 위에서 만드는 겁니다. ဆိုပြီးတော့ပင်လယ်ကမ်းနားမှာသင်္ဘောကိုဆောက်ခိုင်းတာလည်းမဟုတ်တောင်ပေါ်မှာသင်္ဘောကိုဆောက်ခိုင်းတာဖြစ်တယ် 왜 그렇게 크게 만들으라고 하는지 이해를 못했습니다. အဲ့ဆိုတော့ဒီလောက်ကြီးမားတဲ့သင်္ဘောကြီးကိုဘာဖြစ်လို့ 왜 ဆောက်ခိုင်းတာ 잔나무로 လဲ 만들으라고 သူနားလဲမှာမ 하는지 ဟုတ် 알 ဘူး 수가 없었습니다. ကောပရတစ်သားနဲ့ဆောက်ခိုင်းနေတာသူနားလဲမှာမဟုတ်ဘူး 하나님께서 그 크기와 넓이와 높이를 알려주셨잖아요. ဆိုတော့ 길이와. ဖျားခင်ကအဲ့သင်္ဘောရဲ့အကျယ်ဝန်းဘောနော်အမြင့်အကွာဝေးအကုန်လုံးဘောနော်ပြောပြခဲ့ပါတယ် 왜 그렇게 만들어야 되는지 알 수가 없었습니다. အဲ့ဆိုတော့ဘာကြောင့်အဲ့လိုမျိုးပုံစံဆောက်ရမလဲသူနားလဲမှာမဟုတ် 왜 ဘူး 3층으로 만들어놨는지 알 수가 없었습니다. ဘာကြောင့်သုံးချက်ဘောနော်ဆောက်ခိုင်းတာလဲအဲ့ဒါလည်းသူနားလဲမှာမဟုတ်ဘူး 왜 안팎으로 역청을 칠해라고 하는지도 알 수가 없었습니다. ဆိုပြီးတဲ့ခါမှာဘာကြောင့်အတွင်းပြင်ထင်းရှူးစေတုတ်ခိုင်းတယ်လဲဒါလည်းသူနားလဲမှာမဟုတ်ဘူး 한 규빗을 떼고 옆으로 왜 창을 내라고 하시는지도 알 수가 없었습니다. ဆိုတော့အမြင့်တစ်တောင်ထားပြီးတော့မှဗရင်ပေါက်တွေကိုထည့်ခိုင်းတယ်ဘာကြောင့်ထည့်ခိုင်းရလဲသူနားလဲမှာမဟုတ် 모든 ဘူး 것이 이해가 안 됩니다. အဲ့ဆိုတော့လောက်ခိုင်းတဲ့အချက်တွေအားလုံးသူနားလဲမှာမဟုတ်ဘူး 그러나
노아는 하나님의 말씀대로 다 준행하였다라. 노아는 하나님의 말씀대로 다 준행하였다라고 성경에 기록되어 있습니다. ဒါမဲ့လည်းပဲနော်အေးကဖះမှားထားတဲ့အတိုင်းဖះခိုင်းတဲ့အတိုင်းလုပ်တယ်ဆိုပြီးပြောတာပါတယ် 자기가 생각과 맞지 않지만 ကိုစဉ်းစားထားတာနဲ့မကိုက်ဘူး 이해되지 않지만 ကိုနားမလည်နိုင်ဘူး 말씀에 의지해서 ဒါမဲ့နှုတ်ကပတ်တော်အတိုင်း 철저하게 순종을 했습니다. အပြည့်အဝတသွေးမတိန်နာခံတာဖြစ်တယ် 그러므로 말미암아 그의 가족들은 다 구원을 받았습니다. तू အဲ့လိုမျိုးလုပ်တဲ့အတွက်ကြောင့်သူ့မိသားစုတွေကတည်းချင်းရခဲ့ပါတယ် 물심판을 피할 수 있었습니다. ရင်းနဲ့စီရင်ချင်းတွေကနေပြီးတော့မှရှောင်တိန်နိုင်ခဲ့တယ် 여러분 말씀을 의지하는 것이 믿음입니다. ဆိုညီကိုမောင်နှမတို့နှုတ်ကပတ်တော်အမိပြုတယ်ဆိုတာကယုံကြည်ခြင်းရှိမှရတာဖြစ်တယ် 말씀대로 의지해서 살아가는 것이 믿음 생활입니다. ဆိုမနနှုတ်ကပတ်တော်အတိုင်းတသွေးမတိန်လုံနိုင်တာလည်းပဲယုံကြည်သူအသက်တာပဲဖြစ်ပါတယ် 그리스도인의 신앙생활은 시작도 말씀대로 그리고 신앙 끝도 말씀대로 살아가는 생활이 되어야 ဆို 됩니다. ခရိယန်တယောက်ရဲ့အသက်တာလျှောက်လန်းနေတဲ့အရာဆိုရင်အစလည်းပဲနှုတ်ကပတ်တော်အတိုင်းသွားတာဖြစ်ဖို့လို့သလိုအဆုံးထိတိုင်အောင်လည်းပဲနှုတ်ကပတ်တော်အတိုင်းသွားနေတာဖြစ်ဖို့လိုတယ် 하나님은 이 하나님의 말씀에 더하거나 빼지 말라고 경고하셨습니다. ဆိုပြီးတော့ဖျားသခင်ကသူပေးထားတဲ့နှုတ်ကပတ်တော်အပေါ်မှာထပ်တိုးတာတွေနှုတ်တာတွေမလုံနဲ့လို့ပြောတာပါ 요한계시록 22장 ဗျာဒိတ်20 자 18절로 19절입니다. ဗျာဒိတ်ကျမ်း20အငယ်18 19 같이 읽겠습니다. သူတို့ကဖျား 기록된 말씀대로 우리가 의지해서 순종하고 살아가야 됩니다. ဆိုတော့ရေးထားတဲ့ပါသမျှနှုတ်ကပတ်တော်အတိုင်းအမိပြုပြီးတော့မှတသွေးမတိန်နာခံတာဖြစ်ဖို့လိုပါတယ် 그런데 자기 마음에 맞지 않는다고, 자기 생각에 맞지 않는다고, 이 세상의 상식과 맞지 않는다고 말씀을 빼버리거나 또 보태서도 안 됩니다. ဆိုတော့ဒါမဲ့ကိုယ်စိတ်နဲ့မကိုက်လို့ဆိုပြီးတော့မှကိုယ်စဉ်းစားတာနဲ့မကိုက်ဘူးလောကရဲ့ခံယူမှုတွေနဲ့မကိုက်လို့ဆိုပြီးတော့ထပ်တိုးတာပဲဖြစ်ဖြစ်နှုတ်ပယ်တာပဲဖြစ်ဖြစ်တသွေးမတိန်မလိုက်နိုင်ဘူးဆိုရင်မဖြစ်ပါဘူး 말씀대로 해야 됩니다. နှုတ်ကပတ်တော်အတိုင်းသွားရမှာဖြစ်ပါတယ် 거기다 내 생각을 더하면 안 အဲ့ 됩니다. ပေါ်မှာကိုယ့်ရဲ့ခံယူချက်တွေထပ်တိုးလို့ 내 မရဘူး 경험을 더하면 안 ကိုယ့်အတွေ့အ 됩니다. ကြုံတွေထပ်တိုးလို့မရဘူး 어떤 사람은 말씀을 자기가 보고 싶은 대로만 봐요. ဆိုတော့တချို့ကနှုတ်ကပတ်တော်ကိုကိုမြင်ခြင်းတဲ့အပိုင်းပဲကြည့်တယ် 자기가 받아들이고 싶은 부분만 ဆိုပြီးတော့ 받아들입니다. ကိုလက်ခံခြင်းတဲ့အပိုင်းပဲဆွဲပြီးလက်ခံတယ် 말씀대로입니다. နှုတ်ကပတ်တော်အတိုင်းသွားမှာဖြစ်တယ် 더해서도 안 되고 빼서도 안 ထ 돼요. ပ်တိုးလို့လည်းမရအောင်နှုတ်လို့လည်းမရအောင် 그대로 해야 됩니다. အတိုင်းပဲလုပ်ရမှာဖြစ်တယ် 베드로후서 3장 နှစ်ပေ3 16절입니다. ငယ်16 같이 읽겠습니다. နှစ်ပေ3ငယ်16တွေ့ရင်သူတို့ကဖေဟာ 말씀을 자의적으로 해석하면 안 됩니다. ဆိုပြီးတော့နှုတ်ကပတ်တော်ကိုဆိုမိမိရဲ့အထင်တိုင်းအနှက်ဖွင့်လို့မရပါဘူး 자기의 마음과 생각을 하나님의 말씀에 맞춰야지. ဆိုတော့နော်မိမိရဲ့စိတ်နှလုံးသားမိမိစဉ်းစားတဲ့အရာကိုဖះအပေါ်မှာပေါ့နော်ဥတည်ဖို့လိုပါတယ် 자기의 삶을 하나님 말씀에 맞춰야지. ဆိုမိမိရဲ့သက်တာကိုဖះရဲ့နှုတ်ပတ်တော်အပေါ်မှာပေါ့နော်ခါရဲကွာဥတည်ရမှာဖြစ် 하나님의 တယ် 말씀을 자기의 생각에 끼워 맞춥니다. ဆိုတော့အလုံးမပဲနဲ့ဖះရဲ့နှုတ်ကပတ်တော်ကိုကိုစဉ်းစားတဲ့အထဲကိုပေါ့နော်လာပြီးညှိထည့်ပါတယ် 하나님이 사람에게 만홀히 여김을 받으시는 분이 아닙니다. ဆိုတော့ဖះခင်ကလူတွေရဲ့မထီမဲ့မြင်ပြုတ်ချင်မခံပါဘူး 하나님을 만홀히 여김을 받으셔야 되는 그런 분이 아니십니다. ဆိုပြီးတော့ဖះသခင်ကမထီမဲ့မြင်ပြုတ်ခြင်းကိုခံထိုက်တဲ့သူလည်းမဟုတ်ဘူးလေ 하나님은 자기 이름을 위해서 일하시는 분이십니다. ဆိုတော့ဖះသခင်ကဆိုရင်သူ့နာမအတွက်အလုပ်လုပ်နေတာဖြစ်ပါတယ် 하나님은 전혀 부족하거나 또는
불완전한 하신 분이 아닙니다. ဆိုတော့ဖျားသခင်ကအားနည်းချက်တွေရှိနေတာမျိုးမစုံလင်တဲ့ပုံကိုမျိုးစားမဟုတ်ပါဘူး 그분의 말씀인 이 성경은 완전합니다. ဆိုတော့ကြောင့်သူ့ရဲ့နှုတ်ကပတ်တော်ဖြစ်တဲ့ဒီတမန်ကျမ်းစာကစုံလင်ခြင်းရှိပါတယ် 완전하신 말씀이고 영원하신 ဆိုတော့ 말씀입니다. စုံလင်တဲ့ထာဝရတည်မြဲတဲ့နှုတ်က 우리는 ပတ် 이 တော်ဖြစ်တယ် 말씀 그대로를 의지해야 အဲ့အတွက် 합니다. ကြောင့်မလို့နှုတ်ကပတ်တော်အတိုင်းအမိပြုရ 자, ပါ 이 တယ် 하나님의 말씀에는 1.1회까지도 다 하나님의 숨결이 불어넣어져 있는 살아있는 말씀입니다. ဆိုတော့နော်ဒီဖျားသခင်ရဲ့နှုတ်ကပတ်တော်ဒီဘိန်းနုလေးတစ်လုံးတောင်မှာပေါ့နော်ဖျားရဲ့အသက်မုတ်တွင်ထားတာဖြစ်ပါတယ် 하나님께서 아담의 몸을 흙으로 지으셨습니다. ဆိုတော့ဖျားသခင်ကအာဒံရဲ့ခန္ဓာကိုမြေမုန့်နဲ့ဖန်ဆင်းခဲ့တယ် 그 상태로는 움직일 수 없었습니다. အဲ့ဒီအထိပဲဆိုရင်လှုပ်ရှားမနိုင် 생명이 အ 없습니다. သက်မရှိသေးတဲ့အတွက် 그런데 하나님께서 숨결을 불어넣으셨습니다. ဒါပေမဲ့ဖျားသခင်အဲ့မှာအသက်ကိုမုတ်သွင်းပေးခဲ့ပါတယ် 흙덩어리 안에 생명이 들어갔습니다. ဆိုတော့ဘောနော်ရှင်တုံမြေတုံဖြစ်ပေမဲ့အသက်ဝင်သွားတယ် 그래서 생명이 되었습니다. ဆိုတော့အဲ့ကမှာအသက်ရှင်တဲ့တရဝဖြစ်လာတယ် 살아서 움직이기 시작했습니다. အဲ့ဆိုအသက်ရှင်ပြီးတော့မှလှုပ်ရှားလာပါတယ် 이 하나님의 말씀 1.1핵도 다 하나님의 숨결이 불어넣어져 있습니다. ဆိုတော့အဲ့အတွက်ကြောင့်ဒီဖျားရဲ့နှုတ်ကပတ်တော်စကလုံးတစ်လုံးဘိန်းကြီးလေးတစ်လုံးပဲဖြစ်ဖြစ်ဖျားရဲ့အသက်မုတ် 이 하나님의 말씀은 지금도 살아서 숨쉬고 역사하고 있는 အဲ့ 겁니다. အတွက်ကြောင့်ဒီဖျားရဲ့နှုတ်ကပတ်တော်အခုလည်းအသက်ရှင်ပြီးတော့မှလှုပ်ရှားနေတာဖြစ်တယ် 하나님의 말씀은 운동력이 있다고 ဆိုတော့ 말씀하십니다. ဖျားခင်ရဲ့နှုတ်ကပတ်တော်ဟာဆိုလို့ရှိရင်လှုပ်ရှားမှုရှိတယ်လို့ပြောတာပါတယ် 이 하나님의 말씀은 믿는 자 속에서 역사합니다. ဆိုတော့ပြီးတော့ဒီဖျားရဲ့နှုတ်ကပတ်တော်ဟာယုံကြည်တဲ့သူအထဲမှာအလုပ်လုပ်တာဖြစ်တယ် 말씀대로 ဆိုတော့နှုတ်ကပတ်တော်အတိုင်း 이 말씀을 의지해서 နှုတ်ကပတ်တော်အမိပြုပြီးတော့ 순종하는 사람을 속에서 이 말씀 그대로 믿는 자 속에서 역사하기 ဆို 시작하십니다. တော့နာခံတဲ့သူအပေါ်မှာဒီနှုတ်ကပတ်တော်ဟာဆိုလို့ရှိရင်အလုပ်တွေလုပ်သွားမှာဖြစ်ပါတယ် 하나님께서 하신 말씀은 하나님께서도 변개하실 수 없습니다. ဆိုတော့ဖျားသခင်ပြောထားတဲ့စကားဖြစ်တဲ့အတွက်ကြောင့်မလို့ဖျားသခင်လည်းပြောင်းလဲပြစ်လို့မရဘူး 하나님이 한 번 말씀하신 것은 하나님도 그대로 행하셔야만 합니다. ဆိုတော့ဖျားသခင်ကဒီလိုမျိုးတစ်ခေါက်ပြောလိုက်ပြီအဲ့ဆိုရင်အဲ့ပြောတဲ့အတိုင်းလုပ်ရတာဖြစ်ပါတယ် 그래서 우리는 말씀대로 말씀을 의지해서 살아가야 됩니다. ဆိုတော့အဲ့အတွက်ကြောင့်မလို့ကျွန်တော်ကနှုတ်ကပတ်တော်အတိုင်းနှုတ်ကပတ်တော်အမိပြုပြီးတော့မှအသက်ရှင်ရပါ 우리는 မယ် 이 말씀대로 순종해야 됩니다. ပြီးတော့နှုတ်ကပတ်တော်အတိုင်းနာခံရမှာဖြစ်တယ် 그 사람에게 순종하는 그 사람에게 그 순종하는 일에 하나님께서 풍성하신 은혜를 반드시 더해 주시며 축복해 주시고 그리고 그 사람은 하나님의 임재를 경험하게 될 겁니다. ဆိုတော့အဲ့လိုမျိုးနာခံတဲ့သူအပေါ်မှာဖခင်ကပို့ပြီးတော့မှကြွယ်ဝအောင်ပေါ့နော်လုပ်ပေးမှဖြစ်တယ်ဆိုတော့ပြီးတော့ဖခင်ရဲ့တည်ရှိမှုကိုလည်းပဲသူကခံစားရမှာဖြစ်ပါတ 민수기 ယ် 23장 19절입니다. တော်လျာ23အငယ်19 자, 같이 읽겠습니다. တော်လျာ23အငယ်19တွေ့ရင်တူတူကဖခင် 하나님의 말씀입니다. 하나님에서 입에서 나온 말씀입니다. ဆိုတော့ဖခင်ရဲ့နှုတ်ကပတ်တော်ဖြစ်တယ်ဖခင်ရဲ့နှုတ်ကထွက်လာတဲ့စကားတော်ဖြစ်ပါတယ် 말은 그 사람의 인격입니다. ဆိုတော့ဘောနော်စကားဆိုတာကအဲ့လူကိုဖော်ပြနေတာဖြစ်တယ် 말은 그 사람입니다. စကားကအဲ့လူကိုယ်တိုင်ပဲ 그래서 말씀이 하나님이라고 말씀하셨습니다. ဆိုတော့အဲ့အတွက်ကြောင့်နှုတ်ကပတ်တော်ဒီစကားတော်တွေကဖခင်သခင်ကိုယ်တိုင်ဖြစ်တယ်လို့ပြောတာပါတယ် 그래서 하나님은 하신 말씀을 반드시 지키십니다. ဆိုတော့အဲ့အတွက်ကြောင့်မလို့ဖခင်သခင်ကသူတခုခုပြောလိုက်ပြီးဆိုရင်ပြောတဲ့အတိုင်းစောင့်ရှောက်တယ် 하나님은 말씀하신 대로 반드시 역사하시는 분입니다. ဆိုတော့ပြီးတော့ဖခင်သခင်ကသူပြောတဲ့အတိုင်းကိုအလုပ်လုပ်တာဖြစ်ပါတယ် 그래서 우리가 말씀에 의지해서 말씀대로 살아간다면 그 사람은 성공적인 인생을 반드시 살게 됩니다. ဆိုတော့အဲ့အတွက်ကြောင့်မလို့ကျွန်တော်ကနှုတ်ကပတ်တော်ကိုအမိပြုပြီးတော့မှနှုတ်ကပတ်တော်အတိုင်းသာအသက်ရှင်မယ်ဆိုရင်အောင်မြင်တဲ့အသက်တာဖြစ်မှာဖြစ်ပါတယ် 반드시 풍성한 축복받는 인생을 살게 됩니다. ဆိုတော့အတိအကျကျွယ်ဝပြီးတော့မှပေါ့နော်ကောင်းကြီးတွေကိုခံစားရမှာဖြစ်ပါတယ် 주의 말씀은 내 발의 등이요 내 길의 빛이다라고 말씀하셨습니다. ဆိုတော့နှုတ်ကပတ်တော်ဒီကျွန်တော်ခြေရှင်းမှာမိခွက်ဖြစ်၍ကျွန်တော်သွားမိလံကိုလင်းစေပါ၏ 생명의 말씀을 밝혀서 살아갈 때 우리의 걸음걸이 또 우리의 수고 우리의 인생이 결코 실족될 수 없습니다. ဆိုတော့ပြီးတဲ့အခါမှာအသက်နဲ့ရှင်တဲ့နှုတ်ကပတ်တော်ကိုထုံးလင်းပြီးတော့မှပေါ့နော်သွားမယ်ဆိုရင်ဆိုတော့ကျွန်တော်ရဲ့ခြေလမ်းပဲဖြစ်ဖြစ်ကျွန်တော်ရဲ့ဘဝအသက်တာကလဲကျတယ်ဆိုတာမဖြစ်တော့ပါဘူး 하나님은 자기 자녀들을
이끌어 인도해 가십니다. ဆိုတော့ဖျားသခင်ကမိမိရဲ့သားသမီးတွေကိုပေါ့နော်ဆွဲခေါ်ပြီးတော့မှလမ်းပြပေးနေရဖြစ်ပါတယ် 그런데 무엇으로 이끌어 인도해 ဒါ 가십니까? ဆိုလို့ရှိရင်ဘယ်အရာနဲ့ဆွဲခေါ်ပြီးလမ်းပြပေးပါလဲ 바로 말씀으로 인도해 가시는 နှုတ် 겁니다. ကပတ်တော်အားဖြင့် 주님은 바로 이 하나님의 말씀을 통해서 우리에게 계속적으로 지금도 이 순간에도 말씀을 하고 계셔요. ဆိုတော့သခင်ဖျားဆိုရင်ဒီဖျားရဲ့နှုတ်ကပတ်တော်အားဖြင့်အခုဒီအချိန်မှာလည်းပဲကျွန်တော်တို့ပြောနေမှာဖြစ်ပါတယ် 그래서 우리가 잘 알아듣고 깨달아야 합니다. ဆိုတော့အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကသေချာသိပြီးတော့မှသေချာနားလည်တတ်ဖို့လည်းလိုတယ် 깨달을 때 그 하나님의 말씀이 우리 마음에 새겨지게 되는 거예요. ကိုနားလည်မှပဲဒီနှုတ်ကပတ်တော်တွေကကိုယ်စိတ်ထဲကိုရောက်မှာဖြစ်ပါတယ် 실제 우리 마음에 새겨진 그 말씀이 우리의 심령을 밝혀줍니다. ဆိုပြီးတော့တကယ်ကိုယ်စိတ်ထဲရောက်တဲ့နှုတ်ကပတ်တော်တွေကမှဒါလေကိုယ့်အသက်တာကိုထွန်းလင်းပြလို့ 우리의 심령이 밝아지게 되면 우리의 눈이 밝아지게 ဆို 됩니다. တော့ကျွန်တော်ရဲ့စိတ်ဝိညာဉ်ကထွန်းလင်းရင်ကျွန်တော်မျက်စိလည်းပဲထွန်းလင်းလာမှာဖြစ်တယ် 그래서 멀리 보게 됩니다. ဆိုတော့ဒါကအဝေးထိမြင်တတ်တော့မှာဖြစ်တယ် 확실하게 보게 되는 အ 겁니다. တိအကျမြင်တတ်မှာဖြစ်တယ် 그래서 귀가 중요한 거예요. 귀가. အဲကြောင့်နားအရင်အရေးကြီးပါတယ် 들을 귀 있는 자는 들을지어다. ကြားတက်တဲ့နားရှိတော်သူမိသည်ကကြားပါစေ 귀는 다 달려 있습니다. နားဆိုတာလူတိုင်းရှိတာပဲလေ 그러나 들을 귀가 따로 있다고 ဒါပေ 말씀하신 မဲ့ 거예요. ကြားတက်တဲ့နားတသက်ရှိတယ် 듣기는 들어도 알지 못하고 듣기는 들어도 깨닫지 못하는 귀를 가진 사람이 있습니다. ဘာကြောင့်လဲဆိုရင်နားတော့နားထောင်နေတယ်မကြောက်ဘူးနားတော့နားထောင်နေတယ်သဘောမပေါက်တတ်တဲ့နားတွေလည်းရှိပါတယ် 매일 듣는데도 실제로 마음에 들어가지 못하고 마음에 새겨지지 못한 채 흘러 떠내려가는 그런 귀가 있습니다. ဆိုတော့နေ့တိုင်းနားထောင်နေရတယ်နေ့တိုင်းကြားနေရတယ်ဒါပေမဲ့လည်းပဲတကယ်တမ်းကျတော့စိတ်ထဲအထိမရောက်သွားဘဲနဲ့အဲ့စကားတွေကအပြင်းမဲ့ပြန်ပြန်ထွက်သွားတဲ့သူတွေလည်းရှိပါတယ် 하나님의 아들들은 정말 들을 귀를 가진 자들입니다. ဆိုတော့အဲ့အတွက်ကြောင့်ဖခင်သခင်ရဲ့သားတွေကဆိုလို့ရှိရင်သားသမီးတွေကဆိုရင်ကြားတက်တဲ့နားရှိဖို့လိုပါတယ် 목자는 자기 양을 알고 양은 자기의 목자의 음성을 분별할 줄 안다고 말씀하고 ဆိုတော့ 있습니다. တိုးဒိန်းတွေကမိမိရဲ့တိုးပေါ့နော်တည်တယ်ပြီးတဲ့အခါမှာတိုးတွေကလည်းပဲမိမိတိုးဒိန်းရဲ့အတန်ကိုပိုင်းခြားတတ်တယ်ဆိုပြီးပြောတာပါတယ် 양은 귀가 밝죠. ဆိုတော့တိုးတွေကနားပါတယ် 귀가 아주 예민합니다. ဆိုတော့ဘောနော်နားပါတယ်ဘောနော်ဒိဋ္ဌိမျိုးဖြစ်ပါတ 그래서 ယ် 참된 자기의 목자인지 가짜 목자인지 짝꿍 목자인지를 정확하게 분별해 낼 줄 아는 귀를 가지고 있는 겁니다. ဆိုတော့တကယ်စစ်မှန်တဲ့မိမိရဲ့တိုးထိန်မှန်သလားဒါမှမဟုတ်လို့ရှရင်အတူအယောင်တိုးထိန်နေလားအဲ့ဒါကိုပိုင်းခြားတတ်တာဖြစ်ပါတယ် 혀가 맛을 분별하는 것처럼 이 귀가 말을 분별하기 시작할 줄 알게 되는 ဆို 겁니다. တော့ရှာအရသာကိုပိုင်းခြားတတ်တယ်လို့ပဲနားကလည်းပဲစကားတွေကိုပိုင်းခြားတတ်လာတာဖြစ်ပါတယ် 그래서 영생의 말씀이 여기 계시오면 내가 누게로 가오리까? ဆိုတော့ဒီအတွက်ကြောင့်ထာဝရသနဲ့ရှင်တဲ့တရားကဒီမှာရှိတယ်အကျွန်ုပ်ဘယ်ကိုသွားရမလဲ 그래서 말씀을 쫓아가는 삶이 되는 겁니다. အဲ့ဆိုနှုတ်ကပတ်တော်နောက်ကိုလိုက်တဲ့အသက်တာဖြစ် 말씀에 ပါ 이끌리는 삶이 되는 နှုတ်က 겁니다. ပတ်တော်ရဲ့ဆွဲခေါ်ခြင်းကိုခံရ 말씀의 인도함을 받는 삶이 되는 ဆိုတော့နှုတ် 겁니다. ကပတ်တော်ရဲ့လမ်းပြောင်းမှုခံရတဲ့အသက်တာဖြစ်တယ် 그래서 귀가 중요한 겁니다. အဲ့ 귀. အတွက်ကြောင့်နားကအရင်အရေးကြီးပါတယ် 하나님의 말씀을 듣는 귀가 있는 자는 복이 있는 자입니다. ဆိုတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုကြားတတ်တဲ့နားရှိတဲ့သူကမင်္ဂလာရှိတယ်လို့ပြောတာပါတယ် 자, 시몬이 베드로가 될 수 있었던 것도 말씀에 의지해서 그물을 내렸기 때문입니다. ဆိုတော့ရှီမုန်ကနေမှပေတရုဆိုပြီးပြောင်းသွားတယ်လေအဲ့ဒါလည်းပဲနှုတ်ကပတ်တော်အမိပြုလို့အမိတ်တော်အတိုင်းလုပ်ခဲ့လို့သာပြောင်းသွားတာ 베드로가 되어서 자신의 전 인생의 그물을 내릴 수 있었던 것도 말씀에 의지했기 때문에 되었습니다. ဆိုတော့ပေတရုဘွားကိုရောက်ပြီးတော့မှသူ့တဘွားလုံးကိုပေါ့နော်သူကလုံးဝကိုအိပ်ပိုက်ခွန်ချလိုက်နိုင်တယ်ဆိုတာလည်းပဲနှုတ်ကပတ်တော်အမိပြုလို့ဖြစ်ပါတယ် 나의 가는 길을 오직 그가 아시나니. ဆိုတော့ငါသွားရမယ့်လမ်းကိုသူသိတော်မူ၏ 자, 하나님께서 내가 걷는 길을 아십니다. ဆိုတော့ဘုရားသခင်ကကိုရှောက်ရမယ့်လမ်းတွေကိုသိနေပါတယ် 그 말은 내 모든 형편도 다 아신다라는 အ 겁니다. တိပ္ပယ်ကကိုယ့်ရဲ့အခြေအနေကိုလည်းဘုရားကသိတယ်ဆိုတဲ့သဘောဖြစ်တယ် 나에게 관계된 모든 것을 다 아신다는 얘기입니다. ဆိုတော့ကိုယ်နဲ့ပတ်သက်တဲ့အရာအားလုံးကိုဘုရားကအကုန်သိနေရဆိုတဲ့သဘောဖြစ်ပါတယ် 하나님은 내 머리털도 다 세신 바 되셨죠? ဘာကြောင့်လဲဆိုရင်ကျွန်တော်ရဲ့စပင်မွေးအထီတောင်မှဘုရားရည်တွက်နိုင်တယ်မလား 내 발걸음수도 다 세신다고 ဆို 되셨죠? တော့ကျွန်တော်ရဲ့ခြေလမ်းတွေကိုလည်းရည်တွက်နေရဆိုပြီးပြောပါ 하나님은 တယ် 나의 앉고 일어섬을 다 아신다고 ဆိုတော့ဘုရားသခင် 말씀하십니다. ကျွန်တော်ရဲ့ထိုင်ခြင်းထခြင်းသိရ 그걸 လို့ 다 ပြော 보고 တာ 계신다고 အကုန်လုံး 말씀하십니다. ကြည့်မြင်နေရလို့ပြောတာ 나의 생각과 마음도 다 알고 보고 계신다고 ဆိုတော့ကို 말씀하십니다. စဉ်းစားပြီးကြံစည်နေတဲ့ 하나님은 나를 감찰하신 분이라고 말씀하십니다. ဘုရားကကျွန်တော်တို့စစ်စစ်ကြည့်ရှုနေရဖြစ်တယ်
잘못하면 혼내려고 감찰하시는 게 결코 아닙니다. ဆိုတော့ကျွန်တော်အမားလုံးရင်စူဖို့စစ်စစ်ကြည့်နေမှာမဟုတ်ပါဘူး 올바로 인도해 주시려고 하나님의 자녀답게 바르게 살아가도록 인도해 주시려고 감찰하시는 ဆိုတော့ 겁니다. မှန်ကန်စွာလမ်းပြပေးဖို့အတွက်ဖခင်ရဲ့သားသမီးတယောက်ပုံစံထွက်အောင်လမ်းပြပေးဖို့အတွက်ကြည်ညာဖြစ်ပါတယ် 하나님은 눈 깜짝일 동안도 침 삼킬 동안도 한 번도 내게서 그 눈길이 떠난 적이 없습니다. ဆိုတော့ဖခင်ကနှစ်တောင်တစ်ချက်ခတ်တဲ့အချိန်တွင်းမှာဖြစ်ဖြစ်စတွေးတစ်ချက်မျိုးတဲ့အချိန်တွင်းမှာပဲဖြစ်ဖြစ်ကိုယ်စီကနေမျက်လုံးလွဲသွားရဆိုတာမရှိပါဘူး 나의 출입을 지금부터 영혼까지 지키신다고 하셨습니다. ဆိုတော့ကိုယ့်ရဲ့ထွက်ချင်းဝင်ချင်းကိုယခုမှစ၍ထာဝရကာလတိုင်အောင်စောင့်ရှောက်မယ်လို့ပြောတာပါတယ် 그분은 나를 만드신 분입니다. ဆိုတော့ तू ကကိုယ်ဖန်ဆင်း 그리고 တဲ့ 내게 생명을 불어넣어 주신 ဆို 분입니다. တော့ကိုယ့်ရဲ့အသက်ကို 그리고 나를 죽기까지 사랑하신 분입니다. ကိုယ်သေပေးလောက်တဲ့အထိချစ်တာဖြစ်တယ် 하나님은 나를 위하시는 분이에요. ဆိုတော့အဲ့အတွက်ကြောင့်ဖခင်သခင်ကကိုယ့်အတွက်ကြီးပဲဖြစ်တယ် 십자가에서 주신 그 사랑 지금도 변함없이 그 사랑 그대로 나를 지금도 사랑하고 계십니다. ဆိုတော့ဘယ်လောက်ကတိုင်ပေါ်မှာပေးခဲ့တဲ့မြတ်တာအဲ့ဒီမြတ်တာအခုချိန်ထိလည်းအဲ့တိုင်းပဲမပြောင်းမလဲပဲနဲ့ကျွန်တော်ပေးနေရ 하나님은 나를 위한 많은 계획을 가지고 ဆို 계십니다. တော့အဲ့အတွက်ကြောင့်ဖခင်သခင်ကကျွန်တော်တို့နဲ့ပတ်သက်ပြီးတော့မှများစွာသောအစီအစဉ်တွေဆွဲ 이 세상에서 가장 내가 잘 되기를 바라시는 분은 우리 부모님보다도 하나님이십니다. ဆိုပြီးတော့ဒီလောကမှာကျွန်တော်ကောင်းစားဖို့ပေါ့နော်မျှော်လင့်တာကကျွန်တော်မိဘတွေထက်တောင်မှဖခင်ကပိုပြီးမျှော်လင့်တာဖြစ်ပါတယ် 내가 가장 이 세상에서 행복한 사람이 되기를 바라는 것은 우리 부모님보다도 하나님이신 거예요. ဆိုပြီးတော့ဒီလောကမှာကျွန်တော်အပျော်ဆုံးသောသူဖြစ်နေဖို့အတွက်မိဘတွေထက်ဖခင်ကပိုပြီးတော့မျှော်လင့်တာ 자, 그렇게 될 수 있도록 အဲ့ဆိုအဲ့လိုမျိုးဖြစ် 그런 လာ 삶을 နိုင်ဖို့ 살아갈 수 있도록 အဲ့လိုအသက်တာဖြစ်လာဖို့ 우리를 위해서 해주신 말씀이 있습니다. ဆိုတော့ကျွန်တော်တို့တွေအတွက်ပြောထားပြီးတဲ့နှုတ်ကပတ်တော်ရှိပါတယ် 그 말씀대로 그 말씀을 의지해서 살아가기를 바라십니다. အဲ့ဆိုတော့အဲ့နှုတ်ကပတ်တော်အတိုင်းနှုတ်ကပတ်တော်အမိပြုပြီးတော့မှအသက်ရှင်စေချင်တာဖြစ်တယ် 말씀대로 순종하고 살아간 사람들 중에 잘못된 사람이 있습니까? နှုတ်ကပတ်တော်အတိုင်းနာခံပြီးတော့အသက်ရှင်တဲ့သူထဲမှာတလွဲဖြစ်သွားတဲ့သူရှိ 그 လား 인생이 망한 사람이 있습니까? ဘဝပြတ်သွားတဲ့ဆိုတဲ့သူရှိလား 불행한 사람이 있었습니까? ဆိုတော့ဒုက္ခတွေတွေ့ရတဲ့ဆိုတဲ့သူရှိလား 한 사람도 တယော 없었습니다. က်မှမရှိဘူး 반드시 하나님은 하신 말씀대로 약속을 이루어 ဆို 주십니다. တော့အဲ့အတွက်ကြောင့်မဖြစ်မနေဖခင်ကပြောထားတဲ့အတိုင်း 그분은 ပါ 하나님이시기 때문입니다. तू ကဖျားသခင်ကိုယ်တိုင်ဖြစ်တဲ့ 사람이 아니십니다. လူမဟုတ်ပါဘူး 그분은 우리 아버지십니다. तू ကကျွန်တော်ရဲ့ဖခင်တော်ဖြစ်တယ် 그분이 자기 피로 나를 구원해 주신 분입니다. ဆိုတော့ तू ကသူ့ရဲ့အသွေးနဲ့ကျွန်တော်ကိုကယ်တင်ချင် 나를 တာ 보물처럼 ဖြစ်တယ် 여겨주십니다. ကိုယ်ယတနာလို့စဉ်း 나를 စားပြီး 지극히 တာဖြစ်တယ် 귀하게 ကို 여겨주십니다. ယ်အရန်တန်မိုးထားတာဖြစ်တယ် 그래서 나는 그분을 사랑하지 않을 수 없습니다. ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်ဘက်ကသူ့ကိုမချစ်ပဲနဲ့မနေနိုင် 그래서 ပါဘူး 그분이 하신 말씀 따라서 살아가기를 원합니다. အဲ့ကမှာ तू ပြောတဲ့အတိုင်းလိုက်နာပြီးတော့မှအသက်ရှင်ချင်တာဖြစ်ပါတယ် 말씀에 의지해서 그 말씀대로 순종하고 살아가기를 원하는 겁니다. ဆိုတော့နှုတ်ကပတ်တော်အမိပြုပြီးတော့မှနှုတ်ကပတ်တော်အတိုင်းနာခံပြီးတော့အသက်ရှင်ချင်မှာဖြစ်ပါတယ် 그 삶에 주님이 축복을 부어 주시는 겁니다. ဆိုတော့အဲ့လိုအသက်တာမျိုးဖြစ်တဲ့သူအပေါ်မှာဘုရားကကောင်းကြီးတွေချပြီးမှဖြစ်ပါတယ် 여러분 다 축복받는 인생이 되시기를 진정으로 바랍니다. ဆိုတော့ညီကောင်မောင်မတယောက်မကြံတကယ်ကောင်းကြီးခံစားရတဲ့အသက်တာတွေဖြစ်ဖို့အတွက်မျှော်လင့်ပါတယ် 그런데 하나님이 어떤 순종을 원하실까요? ဒါဆိုရင်ဘုရားကဘယ်လိုမျိုးနာခံတာ 하나님이 လို့ချင်တာလဲ 기뻐하시는 순종은 어떤 ဘု 걸까요? ရားနှစ်သက်တဲ့ဘုရားဝမ်းမြောက်တဲ့နာခံခြင်းကဘယ်လို 마태복음 လဲ 21장입니다. မဿဲ21 28절로 32절까지 말씀입니다. ငယ်28ကနေပြီးတော့မှ31ထိ 32절, 32အထိ 28절로 32절 같이 읽겠습니다. 28ကနေပြီးတော့မှ32အထိတွေ့အတူတူကဖះ 자,
자, 여기 자, 그 둘 중에 아들 둘 중에 누가 아비의 뜻대로 하였느냐? ဆိုတော့ဒီမှာပေါ့နော်တားနှစ်ယောက်ထဲမှာဘသူကဖခင်ရဲ့အလိုတော်နဲ့အညီပြုတယ်လေလို့မိတာပါတယ် 누가 아버지의 뜻대로 순종하였느냐? ဆိုတော့ကဘသူကဖခင်ရဲ့စကားအတိုင်းနာခံတယ်လေ 누가 말씀대로 순종했느냐? ဆိုတော့ဘသူကနှုတ်ကပတ်တော်အတိုင်းနာခံတာလေ 둘 중에 누구냐? နှစ်ယောက်ထဲကဘသူလဲ 누굽니까? ဘသူလဲ 둘째 아들이죠. ဒုတိယမြောက်သားမလား 첫째는 아버지께 가겠다고 대답을 아주 철떡같이 말했습니다. ဆိုတော့ပထမတစ်ယောက်ကတော့အဖေကခိုင်းလိုက်တဲ့အခါမှာလုံမယ်ဆိုပြီးတော့မှပေါ့နော်တစ်ခါပြန်ပြောပါတယ် 아, 예, 아버지 가겠습니다. အဲဟုတ်ကဲ့လုံပါမယ် 그리고 어떻게 했습니까? ပြီးတော့ဘယ်လိုလုပ်တာလဲ 아버지 뜻대로 했습니까? ဖခင်လုံခိုင်းတဲ့အတိုင်းလုပ်လား 순종했습니까? နာခံလား 안 했습니다. မလုပ်ပါဘူး 그 자리에 없었습니다. ဆိုတော့လုံရမယ့်နေရာမှာမရှိဘူး 있어야 될 자리에 있질 않는 ဆို 겁니다. တော့ရှိရမယ့်နေရာမှာမရှိ 그 ဘူး 시간에 어디 အဲ့ 갔겠습니까? အချိန်ပဲသွားနေရလဲ 다른 데 갔겠죠. အခြားသွားမှာပေါ့ 자기 볼일 봤겠죠. ကိုလှုပ်ချင်တာပဲ 자기 လိုက် 하고 လုပ် 싶은 နေ 대로 မယ် 했겠죠. ကိုလှုပ်ချင်တာပဲလိုက် 자기 လုပ်မယ် 생각대로 했겠죠. ဆိုတော့ကိုစဉ်းစားတဲ့အတိုင်းရှောက်လုပ်နေမှာဖြစ်တယ် 둘째는요. ဒါပေမဲ့နောက်တစ်ယောက်ကြတော့ 처음에는 불순종했습니다. ဆိုတော့ပထမတော့မနာခံဘူး 싫어요. ဆိုတော့မလုပ်ချင်ဘူး 이렇게 더운데 ဆိုတော့လောက်ပူတာကို 종들 시키세요. ဆိုတော့တခြားကျွန်တွေကိုခိုင်းလိုက် 왜 제가 해야죠? ဘာလို့ငါလောက်ရမှာလဲ 형도 있잖아요. ဆိုတော့အကိုလည်းရှိတာပဲ 저는 둘째예요. 막내예요. ဆိုတော့ဘာလို့ကျွန်တော်ကအငယ် 힘 없어요. ခွာလည်းမရှိဘူး 그리고 저 바빠요. အလုပ်လည်းများ 저 할 တ 일 ယ် 있어요. လုပ်စရာရှိရဲ့ 그런데 가만히 생각해 봤습니다. ဒါမဲ့လည်းပဲပြန်ပြီးတော့သေချာစဉ်းစားပါတယ် 아, 아버지의 마음이 얼마나 안 좋았을까? ဆိုတော့ဖခင်စိတ်ဘယ်လောက်တော့မှမကောင်းမဲနေမလဲဆိုတာ 내가 잘못했다. ဩငါမှားသွားတယ် 아버지의 뜻이 있었을 텐데. ဆိုတော့ဘာနော်ဖခင်ရဲ့အလိုဆန္ဒတစ်ခုခု 그렇게 ရှိမှာ 시킨 ပဲ 이유가 있었을 텐데. ဆိုတော့အဲ့လိုမျိုးငါ့ကိုခိုင်းတဲ့အကြောင်းကြီးရှိမှာပဲ 아버지 마음이 얼마나 아팠을까? ဆိုတော့ဘာနော်ဖခင်လည်းဘယ်လောက်တော့မှစိတ်ထိခိုက်သွားမယ် 아이고 내가 잘못했다. ဩငါမှားသွားပြီ 뉘우쳤다 ဆို 그랬습니다. တော့ပြန်ပြီးတော့မှဘာနော်သူ့ကိုယ်သူနောင်တရပါတယ် 아버지의 마음을 생각한 겁니다. ဆိုတော့ဖခင်ရဲ့စိတ်ကိုစဉ်းစားတယ် 아버지를 이해하려고 한 ပြီး 겁니다. တော့ဖခင်ကိုနားလည်ဖို့လုပ်တယ် 그리고 갔습니다. ပြီးတော့မှသွားပါတယ် 아버지가 가라고 한 자리에 갔습니다. ဆိုတော့ဖခင်ကသွားပါလို့ 있어야 ပြော 될 တဲ့ 자리에 နေရာကို 있었던 သွားတယ် 겁니다. ရှိပါလို့ပြောတဲ့နေရာမှာရှိတယ် 아버지가 시키는 일을 하고 있었습니다. ဆိုတော့ဖခင်ခိုင်းတဲ့အလုပ်ကိုလုပ်နေပါတယ် 이게 순종이죠. ဆိုတော့အဲ့ဒါကနာခံခြင်းဖြစ်ပါတယ် 내가 가서 너희들의 능력을 말로만을 듣고 내가 알아보지 않겠다 그랬습니다. ဆိုတော့အတွက်ကြောင့်မလို့ငါသွားပြီးတော့မှဆိုတော့တင်တို့ရဲ့တကူပေါ့နော်စကားနဲ့ပဲငါနားထောင်မှာမဟုတ်ဘူးလို့ပြောတာပါတယ် 너희들의 행함을 보겠다 그랬습니다. ဆိုတော့တင်တို့ရဲ့ကြင့်ကြံမှုကိုကြည့်မယ်လို့ပြောထားတယ် 정말 아버지를 사랑했기 때문에 ဆိုတော့တကယ်ဖခင်ကိုချစ်တယ်ဆိုရင် 아버지의 마음을 이해했기 때문에 ဖခင်ရဲ့စိတ်ကိုနားလည်တဲ့အတွက်ကြောင့် 알았기 때문에 ဖခင်ရဲ့အလိုဆန္ဒ 뉘우치고 ပါလဲ 둘째로 သိတဲ့အတွက်ကြောင့်မ 갔습니다. လို့နောင်တရပြီးတော့မှသွားလုခဲ့တာဖြစ်ပါတယ် 둘째는 아버지를 진짜 사랑한 အဲ့ဆို 겁니다. တော့အဲ့ငယ်ကဖခင်ကိုအမှန်တ 나를 ကယ်ချစ် 사랑하는 တယ်ဆိုတာဖြစ်တယ် 자는 나 있는 곳에 저도 있을 것이요 ဆိုတော့ 그랬어요. ငါ့ကိုချစ်တဲ့သူကငါရှိတဲ့အရက်မှာရှိမယ်ဆိုပြီး 나를 사랑하는 자는 내 말을 지킬 거다 ဆို 그랬습니다. တော့ငါ့ကိုချစ်တဲ့သူကငါစကားကိုလိုက်ရှောက်မယ်ဆိုပြီးပြောတာပါ 첫째는 လေ 누구를 사랑했습니까? ဆိုတော့ဒါမဲ့လည်းပဲပထမတစ်ယောက်အကြီးတစ်ယောက်ကတော့ 자기를 ဘာကိုချစ်တာလဲ 사랑했어요. ကိုယ့်ကိုယ်ပဲချစ်တယ် 아버지보다 자기가 더 중요한 거야. ဆိုတော့ဖခင်ထက်ကိုပဲအရေးကြီးတယ် 아버지 일보다 자기 일이 더 중요한 ဆိုတော့ 겁니다. ဖခင်ကခိုင်းတဲ့အလုပ်ထက်ကိုယ့်အလုပ်ပဲအရေးကြီးတယ် 자, 아버지를 기쁘시게 한 것이 무엇이냐면 포도원에 가서 땀 흘려서 수고하고 일하는 것만이 아버지를 기쁘시게 하는 게 아닙니다. ဆိုတော့နော်ဖခင်နှစ်သက်တဲ့အရာကစပီဥယျာဉ်ထဲမှာသွားတယ်သွားပြီးတော့မှအလုပ်တွေလုပ်နေတယ်အဲ့လိုမျိုးအရာပဲဖခင်ကိုနှစ်သက်အောင်လုပ်တာမဟုတ်ဘူး 아버지가 그 모습을 보고 왜 더 흐뭇해하고 왜 기뻐했겠습니까? ဆိုတော့နော်ဖခင်ကသူ့ရဲ့အဲ့လိုမျိုးသွားလုပ်နေတဲ့ပုံစံကိုကြည့်ပြီးဘာကြောင့်ပီတိတွေဖြစ်ပြီးတော့မှကျဉ်နေတာလဲ 와, 저 녀석이 이제 다 컸네. အော် तू အရွယ်ရောက်လာပြီ 아버지를 이해할 줄 아네. ဆိုတော့နော်ဖခင်ဖြစ်တဲ့ငါ့ကိုနားလည်ဖို့လုပ်လာပြီ 아버지의 말을 듣고 아버지의 마음을 헤아릴 줄 아네. ဆိုတော့ဖခင်ရဲ့စကားကိုနားထောင်ပြီးတော့မှဖခင်ကိုပေါ့နော်ခါလဲနားလည်နိုင်တယ် 얘가 이제 아버지의 뜻을 깨닫는구나. ဆိုတော့နော် तू ကဖခင်ရဲ့အလိုသိလာပြီ
땀 흘려서 일하고 있는 그 모습을 보고도 기쁘지만 So when tree truck can be 마 롱니의 민구의 집이요 레벨 완벽다. 아버지가 더 기쁜 것은 바로 그 아들의 마음입니다. So 파키 보비로마 완벽의 야가 나의 에이스의 보 완벽다ဖြစ်တယ်. 아, 이 아이가 많이 성장했구나. 디 클리아တော်တော်အရွယ်ရောက်လာပြီ. 아버지의 뜻을 깨닫고 있구나. So 파키의 알로사나 아버지의 마음을 이해하고 있구나. 파키의စိတ်ကို 자, 그것이 아버지를 더욱더 기쁘게 만든 겁니다. So အဲ့ဒီ야가 파키ကိုပို့ပြီးတော့မှဝမ်းမြောက်စေတာဖြစ်ပါတယ်. 순종은 말씀하신 분을 사랑하지 않으면 할 수 없습니다. So နာခံနေဆိုတဲ့အရာကကိုယ်တစ်စုံတစ်ယောက်ကခိုင်းလိုက်လိမ့်မယ်အဲ့လိုမချင့်မလုပ်နိုင် 순종은 왜 그렇게 말씀하셨는지 말씀하신 분의 마음을 이해하고 그 마음을 헤아리지 못하면은 진정한 순종을 할 수 없습니다. So နာခံနေဆိုတဲ့အရာကကိုယ်ခိုင်းလိုက်တဲ့သူရှိလိမ့်မယ်သူ့ရဲ့စိတ်ကိုကိုကနားလည်မှာသူ့ရဲ့စိတ်သဘောပေါက်မှပဲအဲ့ဒီတိုင်းနာခံနိုင်မှာဖြစ်ပါတယ် 자, 하나님이 기뻐하시는 순종은 스스로 자발적으로 하는 순종을 기뻐하십니다. So အခုဘုရားသခင်နှစ်သက်တဲ့နာခံခြင်းကဘောနော်ကိုယ့်ရဲ့စိတ်စေတနာနဲ့ဘောနော်ကိုယ်လှုပ်ချင်စိတ်ပေါ်လာပြီးလှုပ်တဲ့ရအဲ့ဒါကိုလုပ်ချင်တာဖြစ်ပါတယ် 자원하는 심령에서 우러나오는 순종을 기뻐하십니다. So စေတနာစိတ်ဖြစ်ပြီးတော့မှခါတယ်ဘောနော်လှုပ်ချင်ကြိုင်ချင်စိတ်တွေပေါ်လာပြီးတော့မှနာခံတဲ့ရအဲ့ဒါကို 주님을 사랑하는 마음에서 되어지는 올라오는 순종을 하나님은 기뻐하시는 거예요. So ဖះကိုချစ်တဲ့အတွက်ကြောင့်မလို့ဖြစ်ပေါ်လာပြီးတော့မှဘောနော်စေတနာစိတ်နဲ့နာခံတဲ့အရာကိုလုပ်ချင်တာဖြစ်ပါတယ် 그것은 주님의 말씀을 충분히 듣고 So ဒါပေမဲ့အဲ့လိုမျိုးဖြစ်ဖို့ကဖះရဲ့နှုတ်ကပတ်တော်တွေကိုအပြည့်အဝကြားရဖို့လိုတယ် 주님의 마음을 이해하고 헤아릴 때 이 So ပြီးတော့ကိုကဖះရဲ့စိတ်ကိုနားလည်ပြီးတော့မှဘောနော်ပိုင်းခြားနိုင်ဖို့လိုတယ် 하나님의 말씀의 뜻을 확실히 깨달을 때 So ပြီးတော့ဒီနှုတ်ကပတ်တော်ရဲ့အတိတ်ပဲကဘာလဲသိချာနားလည် 그리고 그 မှာ 말씀이 마음에 들어와서 새겨질 때 So ပြီးတော့နှုတ်ကပတ်တော်ကကိုယ်စိတ်ထဲကိုရောက်ပြီးတော့မှတကယ်နှလုံးသွင်းနိုင်မှာ 자원하는 심령에서 나오는 진정한 순종이 되어지게 되어 있습니다. So အဲ့လိုမျိုးစားဖြစ်မှာဘောနော်စေတနာစိတ်နဲ့ကိုယ့်ရဲ့လှုပ်ချင်ကြိုင်ချင်စိတ်တွေဖြစ်ပေါ်လာမှာဖြစ် 이와 ပါတ 같은 ယ် 순종을 보시고 주님이 기뻐하십니다. So အဲ့လိုမျိုးစားနာခံတဲ့အရာကိုဘုရားကကြည့်ပြီးတော့မှနှစ် 그리고 သက်တာဖြစ်တယ် 이와 같은 진정한 순종은 지속적인 순종으로 나아가게 됩니다. So ပြီးတော့အဲ့လိုမျိုးစားနာခံတဲ့သူကကြတော့တောက်လျှောက်နာခံနိုင်မှာဖြစ်တယ် 꾸준히 순종하는 쪽으로 나아가게 So 됩니다. စက်တိုက်ဆိုသလိုနာခံတဲ့ဘက်ပဲသွားမှာဖြစ်တယ် 환란이나 역경이 있어도 고난 중에도 순종하는 쪽으로 나아가게 됩니다. So ဒုက္ခဆင်းရဲအတားအဆီးတွေရှိလဲနာခံတဲ့ဘက်ပဲသွားမှာဖြစ်ပါတယ် 인생의 어두운 밤이 찾아와도 그때에도 순종하는 지속적인 순종, 꾸준한 순종, 성실한 순종으로 나아가게 So 됩니다. လူဘဝမှာမောင်မိုက်တဲ့အမှုရာတွေနဲ့လည်းပဲရင်ဆိုင်ရနိုင်တယ်ဒါပေမဲ့လည်းပဲစက်တိုက်ဆိုသလိုနာခံတဲ့ဘက်ကြီးပဲဆက်သွားမှာ 자, ဖြစ် 이와 ပါတ 같은 ယ် 순종은 진정으로 하나님을 사랑하는 마음에서 나올 수 있는 순종입니다. So ဒီလိုမျိုးနာခံခြင်းမျိုးကတကယ်စိတ်ရဲ့အမှန်နဲ့ဖះကိုချစ်မှသာလေးနာခံနိုင် 하나님을 တာဖြစ်တယ် 진정으로 경외하는 마음에서 나올 수 있는 순종입니다. So ဖះသခင်အမှန်တကယ်ကြောက်ရွံ့တဲ့သူသားလေးနာခံမှာဖြ 자, စ်ပါ 그래서 တယ် 하나님이 기뻐하시는 겁니다. အဲ့အတွက်ကြောင့်အဲ့ဒီရဲ့နာခံခြင်းကိုဖះကနှစ်သက်တာ 자, ဖြစ်တယ် 둘째 아들이 아버지를 더욱더 기쁘시게 할 수 있었습니다. So ဘောနော်ကြည့်မယ်ဆိုလို့ရှိရင်အငယ်တစ်ယောက်ကပို့ပြီးတော့ဖခင်နှစ်သက်အောင်ဘောနော်လုံနိုင်ခဲ့တာဖြစ်ပါတယ် 싫어요가 아니라 So မလုံချင်ဘူးဆိုတာမျိုးမဟုတ်ဘူး 예 아버지 가겠나이다. So ဘောနော်ဟုတ်ကဲ့ကျွန်တော်သွားပါမယ် 그렇게 즉시 예라고 말한 이후에 So ဘောနော်ဟုတ်ကဲ့ဆိုပြီးတော့ပြောပြီးတဲ့နောက်မှာ 즉각적으로 순종했다면 So ချစ်ချင်းနာခံမယ်ဆိုရင် 아버지를 더욱더 기쁘시게 할 수 있었을 So 겁니다. ဖခင်ကိုပို့ပြီးတော့ဝမ်းမြောက်စေမှာဖြစ် 자, ပါ 하나님은 즉각적인 순종을 기뻐하시는 So အဲ့ 겁니다. တိုင်းပဲအခုဖခင်ကချစ်ချင်းနာခံတဲ့အရာကိုလိုချင်တယ် 자, 아브라함에게 하나님께서 내 독자 이삭을 내게 제물로 바치라고 말씀하셨습니다. So Abraham လည်းပဲဖခင်ကဗာပြောခဲ့လေနေ့ရက်တူရီတော်သားဣဇက်ကိုငါ့ကိုပူဇော်ပါဆိုပြီးလုပ်ခိုင်းခဲ့ပါတယ် 100세 때 낳은 아브라함의 전부라고 할 수 있는 독자 이삭을 양처럼 제물로 죽여서 각을 떠서 벌려서 태워서 바치라는 겁니다. So အသက်တရားမှာပေါ့နော်ရထားတဲ့ကလေးဖြစ်တယ်ဒါပေမဲ့အဲ့ဒီရဲ့တူရီတော်သားကိုတိုးတကောင်လိုပဲပေါ့နော်တက်ပြီးတော့မှခါတဲ့အရေကုန်းပေါ့နော်ခွာပြီးတော့မှမီးနဲ့ပူဇော်ရမယ်ဆိုပြီးတော့မှလုပ်ခိုင်းတာဖြစ်ပါတယ် 그때 아브라함이 하나님 저에게 며칠만 생각할 수 있는 기도할 수 있는 시간을 주십시오. So အဲ့ဒီချိန်မှာ Abraham ဖခင်ကျွန်တော်ကိုဘယ်နှစ်ရက်ပေါ့နော်ပြန်ပြီးတော့မှစဉ်းစားပြီးဆုတောင်းနိုင်တဲ့အချိန်ပေးပါ 그래도 제가 이 이삭을 저 혼자 낳은 게 아니니까 제 아내하고 상의할 수 있는 시간을 주십시오. So ပြီးတဲ့အခါမှာဣဇက်က
저는 어떻게 무이 톡타라 뭐고 애들자 애마 매만에 변 타임이 오메. 그렇게 말했습니까? 그럼 몇 변별라. 예 하고 즉시 길을 떠났다고 성경은 기록하고 있습니다. 땀비로마 헛개소 비로마 보너 두 도야메 람보마 도아레소 비로마 자, 마태복음 4장에 보면 예수님께서 제자들을 부르시는 장면이 나옵니다. 비로마 텔리레마 지메스에 피아트키야 드비로리네 타임이네 자, 마태복음 4장 마텔리 18절로 22절까지 말씀을 읽겠습니다. 서시간이 비로마는 선네티 두루가 배야 마태 칸지 레스 시마는 선네 자, 주님이 그들을 부르셨습니다. 서디니아마와너 킴피아가 두루 코라 나를 따라오너라. 나나우 라이케 내가 너희로 사람을 낚는 어부가 되게 하리라. 서가 티노 루오미아레 땅아 피시메 그때 그들은 곧 즉시 그물을 버려두고 예수를 쫓았다 되어 있습니다. 서리카마 두루아 솔루시 쳇치메 보너 가레 디레오 숨피비로마 나우토도 라이데 수이비라 곧 바레 즉시 배와 부친을 버려두고 예수를 쫓았다고 되어 있습니다. 서 쳇치 아바니 레고 숨피웨 나우토도 라이도 무이 자, 아브라함은 자신의 종, 충성된 종 엘리에셀을 보내서 이삭의 아내 될 여인을 구해오라고 보냅니다. 서 보너 아브라함 솔루시 서 투보너 가레 용지로 야레 투존တယောက်ရှိတယ်존 셀로 비로마 서 투다 이제အတွက်ပေါ့နော် 가레ဇနီးမယားကိုခေါ်လာပေးပါဆိုပြီးတော့မှခိုင်းခဲ့ပါတ 먼 ယ် 여행길에 드디어 아브라함의 고향의 친척집에 가서 드디어 이삭의 아내 될 사람이 리브가라고 하는 그 확신을 갖게 됩니다. ဆိုတော့အဲ့ဒီခါမှာအာဗြဟံခိုင်းတဲ့အတိုင်းအာဗြဟံရဲ့ဇာတိမြေကိုပေါ့နော်တွားခဲ့တယ်ဆိုတော့အဲ့ဒီမှာအာဗြဟံရှင်မျိုးသားချင်းတွေနဲ့တွေ့ပြီးတော့မှဣဇရိရဲ့ပေါ့နော်သူတို့သမီးလောင်းလို့ပေါ့နော်တမန်လို့ရတဲ့ရဘက်ခါကိုတွေ့ခဲ့ပါတယ် 자, 리브가의 가족들은 엘리에셀의 말을 듣고 이삭의 아내가 될 것을 허락합니다. ဆိုတော့နော်ပြီးတဲ့ခါမှာရဘက်ခါရဲ့ဒီမိသားစုအတိုင်းဝိုင်းနေရလဲပဲဒီကျွန်းရဲ့စကားကိုပေါ့နော်နားထောင်ပြီးတော့မှဆိုတော့ဣဇရိရဲ့ပေါ့နော်ခါသူတို့သမီးအနေနဲ့ပို့ပေးဖို့အတွက်ပေါ့နော်လက်ခံခဲ့ပါတ 자, ယ် 엘리에셀 아브라함의 종은 먼 길임으로 즉시 떠날 것을 독촉합니다. ဆိုတော့ပြီးတဲ့ခါမှာဒီအာဗြဟံကျွမ်းဆိုလို့ရှိရင်လည်းပဲခရီးဝေးကိုပြန်သွားမှာဖြစ်တဲ့အတွက်ကြောင့်ချက်ချင်းသွားမယ်ဆိုပြီးပြောခဲ့ပါတယ် 그때 리브가의 가족들은 조금만 더 한 열흘 정도만 같이 머물다 갈 수 있도록 부탁을 합니다. ဆိုတော့အဲ့ဒီချိန်မှာရဘက်ခါရဲ့မိသားစုတွေကဆိုရင်နည်းနည်းပဲထက်အချိန်ယူပြီးတော့မှ10ရက်လောက်ပဲပေါ့နော်ထပ်ပြီးတော့အတူနေခွင့်ပေးပြီးတော့မှသွားပါဆိုပြီးပြောခဲ့တာဖြစ်ပါတယ် 그때 리브가를 불러서 그가 결정하도록 하자라고 말합니다. ဒါမဲ့လည်းပဲအဲ့ဒီချိန်မှာရဘက်ခါကိုခေါ်ပေးပါပြီးတဲ့ခါမှာသူ့ကိုဆုံးဖြတ်ခိုင်းပါဆိုပြီးပြောခဲ့ပါတယ် 자, 그때 리브가는 뭐라고 대답합니까? အဲ့ဒီချိန်မှာရဘက်ခါဘယ်လိုမျိုးပြန်ဖြေလဲ 예, 즉시 가겠나이다. ဟုတ်ကဲ့ချက်ချင်းသွားပါမယ် 하나님의 뜻이라는 겁니다. ဖျားသခင်ရဲ့အလိုတော်ဖြစ်တဲ့အတွက်ကြောင့် 확신을 가졌습니다. ဆိုတော့ तू ယုံကြည်စိတ်ချမှုလည်းရှိ 무엇을 တယ် 지체할 수 있겠습니까? ဆိုတော့ तू ဘာမှနှောင့်နှေးနေစရာမလိုတော့ဘူးဆိုပြီးတော့ 한 번도 가지 않았던 알지도 못하는 먼 여행길을 떠나야 됩니다. ဆိုတော့တစ်ခါမှမသွားဘူးအယမ်းပဲဝေးလံတဲ့ခရီးကိုထွက်ရမှာဖြစ်ပါတယ် 이제 이 떠나면은 다시는 사랑하는 가족들 품으로 돌아올 수 없는 길을 떠나게 됩니다. ဆိုတော့ပြီးတော့ထွက်သွားတဲ့အခါမှာဆိုရင်လည်းပဲ तू ချစ်ပါတယ်ဆိုရဲသူ့ဘက်ကမိသားစုတွေနဲ့ပြန်တွေ့ချင်မှတွေ့ရမှာ 자기의 신랑 될 사람이 누구인지 어떤 사람인지 얼굴도 한 번도 보지 못했습니다. ဆိုတော့ပြီးတဲ့အခါမှာမ
미미의 도다 필라메 두아 별로 뽕삼묘래 별로 면면나 시래 바르쿠마 마디타바고 바로 이 엘리에셀의 말만 들은 겁니다. 그다음에 셀룰라이트 중에서 가오베 짜게라 지바래 그런데 그 말을 듣고 확신을 가진 겁니다. 그다음에 에이스가오 짜비로마 두 색차무시에 예, 즉시 떠나겠다고 말합니다. 그래서 헛게 채치 턱화바메 수입 창세기 24장. 그바우 제네슬리 57절, 58절. 59, 58. 그바우 네슬리 응애 59, 58 တွင်တူကဖယား 자, 리브가는 순종하는 믿음을 가진 여인입니다. ဆိုတော့ဒီမှာ Rebecca ကိုကြည့်မယ်ဆိုရင်နာခံတဲ့အမျိုးသမီးငယ်လေး 자, ဖြစ်တယ်ဆိုတာတွေ့ရ 그것도 ပါတယ် 즉시에 순종하는 믿음을 가진 ပြီးတော့ 겁니다. နာခံတာလည်းဘယ်လိုမျိုးလဲချက်ချင်းနာခံတတ်တဲ့မိန်းမဖြစ်ပါတ 그리고 ယ် 결단하는 믿음을 가진 여자인 겁니다. ဆိုတော့ပြီးတဲ့အခါမှာပြတ်သားတဲ့ယုံကြည်ခြင်းရှိရသူဖြစ်တယ် 주님의 말씀이 확실한 겁니다. ဆိုတော့ဖခင်ရဲ့နှုတ်ကပတ်တော်တိကျတယ်လေ 주님의 뜻이 ဖ 확실합니다. ခင်ရဲ့အလိုတော်အတိကျပဲ 말씀에 의지해서 말씀대로 즉각적으로 결단하고 즉각적으로 순종하는 여인인 겁니다. အဲ့ခါမှာနှုတ်ကပတ်တော်အမိပြုပြီးတော့မှဖခင်ရဲ့စကားအမိပြုပြီးတော့မှချက်ချင်းနာခံတတ်တဲ့မိန်းမဖြစ်တယ်ဆိုတာ 하나님은 တွေ့ရတယ် 이런 순종을 기뻐하시는 겁니다. ဆိုတော့ကြောင့်ဖခင်သခင်ကဒီလိုနာခံခြင်းမျိုးကိုလိုချင်တာဖြစ်ပါတယ် 그리고 하나님은 철저한 순종을 원하시는 ဆို 거예요. တော့ပြီးတဲ့အခါမှာဖခင်သခင်ကတသွေးမတိန်နာခံတာကိုလည်းလိုချင်တယ် 부분적인 순종, ဆိုတော့တချို့ပိုင်းလောက်ပဲနာခံတယ် 얼렁뚱땅 대충 하는 순종, ဆိုတော့နော်ပြီးတဲ့အခါမှာခိုင်ဟိုရောင်ရောင်ဒီရောင်ရောင်လုပ်ပြီးတော့မှကြော်သွားတဲ့နာခံ 하는 척하는 순종. လုပ်တယ်လို့ဟန်ဆောင်ပြတဲ့နာခံ 하나님은 ခြင်းမျိုး 그것을 기뻐하지 အဲ့ဒါမျိုး 않으십니다. ဖခင်မနစ်သက်ပါဘူး 말씀대로 နှုတ်ကပတ်တော်အတိုင်း 말씀을 의지해서 ဆိုတော့နှုတ်ကပတ်တော်အမိပြုပြီးတော့ 깊은 데로 가서 그물을 내리라. ဆိုတော့နဲ့ရအရက်ကိုတော့ပိုက်ခွန်ချ 그러면 낮은 데에 던지면 안 됩니다. အဲ့ဆိုရင်ရင်နှိတ်တဲ့တိမ်တဲ့နေရာလေးမှာပဲတော့ချလို့မရဘူးလေ 깊은 데는 딱 한 곳이에요. ဆိုတော့နဲ့နေတဲ့နေရာတစ်နေရာပဲရှိမှာဖြစ်တယ် 자, 거기까지 아무리 피곤하지만 배를 저어서 나가야 됩니다. ဆိုတော့အဲ့နေရာအထိဘလောက်ပဲပင်ပန်းနေပါစေလေလော်ပြီးတော့သွားရမှာဖြစ်တယ် 대충 가다가 아무 데서 그물을 내리면 물고기 한 마리도 못 잡습니다. ဆိုတော့သွားလိုက်တယ်ဘယ်နှလန်းလောက်သွားလိုက်ပြီးတွေ့ကြနေရမှာပိုက်ခွန်ချအဲ့ဆိုတကောင်မှရမှာ 말씀대로 해야 ဆို 됩니다. တော့ပြောတာကပြောတဲ့အတိုင်းတစ်သွေးမ 깊은 တိန် 데로 တော့ 가려면 깊은 데까지 가야 되는 နဲ့နေရ 겁니다. အရက်ပြောရင်နဲ့နေရအရက်ကိုရောက် 7번 씻으라 그랬습니다. ခုနှစ်ကြိမ်ဆေးပါပြောခဲ့တယ် 6번 씻어도 안 되는 6 겁니다. ကြိမ်ပဲဆေးလို့မရဘူး 하루에 한 바퀴씩 마지막 날에 7바퀴 돌아야 ဆို 됩니다. တော့တရက်ကိုတစ်ကြိမ်နောက်ဆုံးရက်9ရက်မြောက်နေ့မှာ9ကြိမ်ပတ်ရမယ်ပြောထားတယ် 6일째까지만 돌면 안 ဆို 됩니다. တော့6ရက်နေ့အထိပဲပတ်ပြီးတော့တော်ပြီဆိုပြီးလုပ်လို့မရဘူး 마지막 날 6번까지만 돌면 안 ဆိုတော့ 됩니다. နောက်ဆုံးနေ့9ကြိမ်ပတ်ခိုင်းနေ 말씀대로 해야 됩니다. ပြောတဲ့အတိုင်းလုပ်ရမှာဖြစ်တယ် 하나님은 얼마나 철저하신 분인지 아세요? ဆိုတော့ဖေယားကဘလောက်တောင်မှတိကျတယ်လဲဆိုတာသိပါသလား 죄에 대한 심판에 대해서도 얼마나 철저하신 줄 အပြစ်နဲ့ 아십니까? ပတ်သက်ပြီးစီရင်တဲ့နေရာမှာလည်းအတိအကျစီရင်မှာဖြစ်တယ် 호리만한 죄라도 있으면 ပြီးတော့ပြင်းငွေရွယ်တင်းငယ်တဲ့အပြစ်ရှိလဲ 결단코 거기서 나오지 못하게. ထောင်ထဲကမထွက်ရလို့ပြောထားတယ် 호리만한 죄입니다. ပြီးတော့ပြင်းငွေအရွယ်လေးဖြစ်ပါတယ် 심판에 대해서 철저하시죠? အဲကြောင့်စီရင်ခြင်းနဲ့ပတ်သက်ရင်လည်းဖေယားကတိကျပြတ်သားတယ် 상급에 대해서도 အဲ့ 철저하십니다. တိုင်းပဲဆုလက်နဲ့ပတ်သက်လာရင်လည်းအတိအကျ 내 이름으로 냉수한 그릇 형제 자매에게 대접한 것도 내가 결단코 잊지 않고 반드시 상으로 갚아준다 ဆိုတော့ 그랬습니다. ငါရဲ့နာမနဲ့ညီကိုမောင်နှမတွေကိုရေအေးလေးတစ်ခွက်တိုက်လိုက်တယ်အဲ့ဒီအရာကိုလည်းငါကအမှတ်သားထားမယ်ဆုနဲ့ပြက်ဆက်ပေးမယ်ပြောတာပါတယ် 성경에 보면은요 하나님이 얼마나 철저하신 분인지 알 수 있어요. ဆိုတော့ကျမ်းစာကိုစစ်စစ်သာကြည့်မယ်ဆိုရင်ဖေယားကဘလောက်တောင်စစ်စစ်တယ်လဲဆိုတာ 이름 기록된 거 봐요. 이름 နာမည်တွေကိုထည့်ရေးထားတာပဲကြည့်ကြည့် 숫자 기록된 거 봐요. အရေးအတွက်တွေကိုတွက်ချက်တာပဲကြည့်ကြည့် 머리들까지도 다 세신 바 되셨다. ဆိုတော့သပင်မွေးထီအောင်ရေတွက်နိုင်တယ်လို့ 진짜 ပြောတာ 세고 계시는 겁니다. ဆိုတော့တကယ်လဲရေတွက်နေတယ် 발걸음도 세시고 계신다. ဆိုတော့ခြေလမ်းတွေကိုလည်းရေ 진짜 တွက် 세고 တယ် 계시는 거예요. တကယ်ရေတွက်နေတာဖြစ်တယ် 하늘의 별의 수도 다 세고 세신다고 ဆိုတော့ကော 그랬습니다. င်းကင်မှာရှိတဲ့ကျယ်တဲ့ရေတွက်လဲရေတွက်တယ်ပြောထားတယ် 그리고 이름을 다 붙이신다고 그랬어요. 이름을 부르신다고 ဆို 그랬습니다. တော့ပြီးတဲ့အခါမှာနာမည်တွေကိုသမုတ်တယ်နာမည်တွေကိုခေါ်တယ်လို့ပြောတာပါတယ် 그래서 왜 하나님이 기뻐하시는 줄 아세요? ဆိုတော့အဲ့အတွက်ကြောင့်ဖေယားကဘာကြောင့်နှစ် 누가 သက်တာလဲ 그렇게 철저하게 순종하겠습니까? ပြီးတော့ဘယ်လိုလူကလည်းပဲအဲ့လိုမျိုးစားစစ်စစ်ဆက်ဆက်နာခံပါလဲ 정말 주님을 사랑하는 사람. တကယ်ဖေယားကိုချစ်မှ 마음을 다하여 ဆိုတော့စိတ်နှလုံးအကျွေးမဲ့ 힘을 다하여 အစွမ်းတတ္တိရှိသမျှ
다 하지 않으면 그렇게 철저한 순종을 할 수 So 없어요. allo appewa ma ho yin bono appewa ma na khan nai ma wo. 봉사도 철저히 해야 되죠. So chuno second mu de lok de kha ma le be si sat lok pho lu ba de. 이게 하나님의 일이잖아요. Ba jaw le phaya ye alok phit de atwat jaw. 이 주님의 몸된 교회, 이 성전에서 일어나는 모든 일들, 아무리 작은 일이라 할지라도, 작은 봉사라 할지라도 그건 다 주님의 일이기 때문에 다 중요한 일입니다. So phaya ye khan na phit de athin nor de ma shi de phaya ye amu kaisa de phit de atwat jaw takhu ma chan athai phwe le de ya asa phaya ye alok de be phit ba de. 정말 주님을 sa랑하는 사람은 Aso do phaya takhin yo takae chit de tu mat yin. 그 직분을 아주 소중히 여기고 So ko yu tha de taung ko 크게 taung 여기고 tha me ji ma de amu lo 최선을 phit da 다해서 me atat nai song 마음을 다해서 힘을 다해서 최선을 최선을 다할 겁니다. 충성되게 할 겁니다. 뜻사ရှိစွာလုပ်မှာဖြစ်တယ် 그런 순종을 기뻐하시는 거예요. အဲ့လိုနာခံခြင်းမျိုးဘုရားနှစ်သက်တာဖြစ်ပါတယ် 대충 အပေါ်ရန်လေးပဲ 하는 척? လှုပ်တယ်လို့ဟန်ပြတယ် 사람에게 보이려고 လူတွေကိုပဲလှုပ်ပြတယ် 하나님은 그거 속지 않습니다. ဘုရားကအဲ့လိုမျိုးရဲ့လက်စားမှုမခံဘူး 하나님은 그 사람의 마음의 중심을 보셔요. ဘုရားကအဲ့လိုရဲ့စိတ်ရင်းကိုကြည့်မြင်နေတာဖြစ်ပါတယ် 하나님의 저울이 있습니다. ဘုရားရဲ့ချိန်ခွင်ရှိပါတယ် 행동도 달아보시고 ဆိုတော့ကိုယ့်ရဲ့အမူအကျင့်ကိုလည်းချိန်မယ် 마음도 다 달아보시고 စိတ်နှလုံးသားကိုလည်းချိန်ပါ 그래서 하나님 앞에는 숨기울 수 있는 게 아무것도 없어요. ဘုရားသခင်ရှေ့မှာဖုံးကွယ်ထားလို့ရတဲ့အရာဘာတစ်ခုမှမရှိဘူး 다 드러나게 돼 အ 있어요. ကုန်ပေါ်လာမှာကြီးပဲ 반드시 다 드러납니다. တိကျကိုပေါ်လာမှာ 벌거벗은 것까지 다 드러나는 겁니다. အညီချစ်ထားသလိုပဲပေါ်လာ 우리는 မှာဖြစ် 부끄럽지 တယ် 않게 돼야 됩니다. အဲ့ဆိုအဲ့ဒီအခြေအနေမျိုးမှာရှက်ရတာမျိုးစမဖြစ်ဘူးလို့ပါတယ် 뜨거운 열정을 가진 순종을 기뻐하시는 거예요. ဆိုတော့ဘုရားသခင်ကတကယ်တောင်းလောင်တဲ့စိတ်နဲ့နာခံတာကိုလိုချင်တာဖြစ်တယ် 열심을 품고 주를 섬기라 그랬잖아요. ဆိုတော့စူးစမ်းအားထုတ်ပြီးတော့မှဘုရားကိုကိုးကွယ်ပါလို့ပြောထားရမလား 덥지도 않고 차지도 않고 အခုကပူလဲမပူအေးလဲမအေး 미지근한 မပူမအေးကြီးဖြစ်နေတယ် 한 발은 세상에 담그고 한 발은 교회에 담그고 ဆိုတော့ခြေတစ်ဖက်ကလောကထဲမှာရောက်နေတယ်တစ်ဖက်ကတော့အသင်းတော်ထဲမှာအထိုက်လျောက်လောက်ပဲနေတယ် 하나님은 토하여 되신다고 အဲ့ 그랬습니다. ဆိုဘုရားကအဲ့လိုအန်ထုတ်မယ်လို့ပြောထားတယ် 어느 편이냐 이 말입니다. ဆိုတော့ကိုကဘယ်ဘက်မှာရက်တည်မ 어느 လဲ 편에 섰냐 이 ဘယ် 말이에요. ဘက်မှာရက်မလဲဆို 정말 တော့ရွေးရ 하나님 မယ် 편에 딱 서가지고 ကိုဘုရားသခင်ဘက်မှာရက်ပြီးတော့ 주님과 복음을 위해서 ဘုရားနဲ့ဧဝံဂေလိတရားအတွက် 죽도록 충성하라. တည်သည့်တိုင်အောင်သစ္စာဆောက်ပါ 그렇게 살면은 주님이 가만히 계시겠습니까? ကိုအဲ့လိုမျိုးသက်ရှင်ဘုရားကရောဒီတိုင်းပဲငြိမ်ကြည့်နေမှာလား 그런 순종의 사람들과 하나님은 함께 일하시기를 기뻐하십니다. ဆိုတော့အဲ့လိုမျိုးနာခံပြီးအသက်ရှင်တဲ့သူတွေနဲ့ဘုရားဘက်ကလည်းအတူအလုံးလုံးဖို့ 그들의 အတွက်နှစ်သက်မှာ 인생에 ဖြစ်တယ် 개입하시기를 기뻐하실 ဆို 겁니다. တော့အဲ့လူရဲ့ဘဝအသက်တာတွေကိုဘုရားကဝင်ဆွတ်ဖက်မှာဖြစ်ပါတယ် 그들과 관계된 것을 하나님도 관계하시기를 기뻐하실 ဆို 겁니다. တော့အဲ့လူတွေနဲ့ပတ်သက်တဲ့အရာတွေကိုလည်းပဲဘုရားကလိုက်ပြီးပတ်သက်ပေးမှာဖြစ်တယ် 일일이 주님이 다 챙기실 거예요. ဆိုတော့ဘာလို့တစ်ခုမကြံဘုရားကလိုက်ပြီးဂရုစိုက်ပေးမှာဖြစ်တယ် 함께 하실 겁니다. အတူပါရှိပေးမှာဖြစ်တယ် 가장 좋은 길로, 가장 선한 길로 이끌어 주실 ဆို 겁니다. တော့ပြီးတဲ့အခါမှာတကယ်အကောင်းဆုံးပေါ့နော်တခါတကယ်အဖြစ်တင်ဆုံးလမ်းပေါ်မှာကိုယ်လမ်းပြပေးမှာဖြစ်ပါတယ် 그리고 그 사람을 통해서 하나님께서 역사하실 겁니다. ဆိုတော့ 일하실 겁니다. ပြီးတော့အဲ့ဒီလူအဖြစ်ဘုရားကအလုပ်တွေလုပ်မှာဖြစ် 자, တဲ့အမှု 시몬이 တွေကိုထင်ရှားစေမယ် 베드로가 될 수 있었던 것은 무엇입니까? ဆိုတော့အဲ့အတွက်ကြောင့်ရှီမုန်ကပေထရုဖြစ်နိုင်တယ်ဆိုတာဘာကြောင့်လဲ 시몬으로 끝나지 않고 사도 베드로로서 위대한 인생을 살 수 있었던 이유는 무엇입니까? ဆိုတော့ရှီမုန်ဆိုတဲ့ဘဝနဲ့ပြီးသွားတာမဟုတ်ဘူးလေတမန်တော်ပေထရုဆိုပြီးတော့မှတကယ်ကြီးမြတ်တဲ့ပုဂ္ဂိုလ်ဖြစ်သွားတယ်အဲ့ဒါဘာကြောင့်လဲ 바로 철저한 순종에 있었습니다. ဆိုတော့အဲ့ဒီအရာကတကယ်ပြေဝတဲ့စိစက်တဲ့နာခံခြင်းကိုပြုခဲ့တဲ့အတွက်ကြောင့်မလို့ 우리도 그와 같은 순종의 삶을 살아갈 때 동일하게 시몬에서 베드로로의 삶을 그와 같은 성공적인 인생을 살 수 있게 주님께서 역사해 주셨던 것처럼 반드시 우리 삶에도 개입해 주실 겁니다. ဆိုတော့ကျွန်တော်လည်းပဲအဲ့လိုမျိုးနာခံမယ်ဆိုလို့ရှိရင်ဆိုတော့ရှီမုန်ကပေထရုဖြစ်ပေါ်နော်ပြောင်းပြီးတော့မှသူ့ရဲ့အသက်တာမှာဖခင်ကဝင်ပြီးတော့မှဆွတ်ဖက်ပြီးတော့မှပေါ့နော်အမှုရာတွေကိုထင်ရှားစေသလိုပဲကျွန်တော်ရဲ့အသက်တာမှာလည်းပဲဖခင်ကထင်ရှားအောင်လုပ်ပေးမှာဖြစ်ပါတယ် 반드시 축복해 주실 겁니다. ဆိုတော့အတိအကျကောင်းကြီးတွေကိုချပေးမှာဖြစ်တယ် 주님 안에서 반드시 성공적인 인생을 마칠 수 있도록 이끌어 주실 겁니다. ဆိုတော့ပြီးတဲ့အခါမှာဖခင်အဖြစ်အောင်မြင်တဲ့ဘဝအသက်တာနဲ့အဆုံးသတ်နိုင်အောင်လုပ်ပေးမှာဖြစ်ပါတယ် 모든 분들이 다 축복받는 그런 인생들이 다 되시기를 진심으로 ဆိုတော့အဲ့ 바랍니다. အတွက်ကြောင့်တယောက်မကြံဆိုရင်ဖခင်ထံမှာလာတဲ့ကောင်းကြီးတွေကိုခံစားရတဲ့သူတွေဖြစ်ဖို့အတွက်မျှော်လင့်ပါတယ်အတူတူကဆုတောင်းအောင်
사랑이 풍성하신 우리 아버지 하나님 감사합니다. ချစ်ချင်းမေတ္တာနဲ့ကြွားပြည့်စုံတော်မူသောဖဖျားအထူးပဲကျေးဇူးတင် 오늘 ပါတ 말씀을 ယ် 마음에 깊게 새기고 이 말씀에 의지해서 말씀대로 순종하는 정말 하나님이 기쁘시게 하는 순종하는 삶을 우리 모두가 살아서 하나님께 영광을 돌리고 또 우리가 주님 앞에 섰을 때 부끄럽지 않은 모습으로 잘하였다 칭찬받는 사람들이 다 되돌 수 있도록 인도해 주시고 도와주시옵소서. ဒီနေ့နှုတ်ကပတ်တော်အတိုင်းပဲတကယ်ပဲနှုတ်ကပတ်တော်ကိုအမိပြုပြီးတော့မှနှုတ်ကပတ်တော်အတိုင်းအသက်ရှင်တဲ့အခါမှာတနေ့ပြားရှေ့ပြန်ရက်တဲ့အခါမှာလည်းပဲတာရုသစ္စာရှိသောငယ်သားကောင်းဆိုပြီးတော့မှချီးမြှောက်ခြင်းခံရတဲ့ကျွန်တော်တရားမကြံဖြစ်နိုင်အောင်မဆာတော်မူပါ 남은 시간도 주의 능력의 손으로 우리를 붙잡아 선하신 길로 인도해 주시길 바라오며 예수님의 이름으로 기도합니다. ဆက်ရှိတဲ့ချိန်မှာလည်းပဲဖဖျားဆက်လက်ပြီးတော့မှချုပ်ကင်ပြီးတော့အကောင်းဆုံးသောလမ်းပေါ်မှာလမ်းပြပေးပါမိကြောင်းသခင်ရှုနာမ၌ဆုတောင်းပါရဖာ